1382ခုသတင်းကြလာဇန်၈ရက်နေ့ပဲခူတိုင်းပဲခူမြို့ဥဒ္ဒါမြို့စစ်ချမ်းမြေရိပ်မြိုင်ကျောင်းတိုက်အတွင်သို့ဥပုပ်သတင်းသီလကျင့်သုံးခံယူဆောက်တည်ရန်ရောက်ရှိလာကြကုန်သောဥပုပ်သတင်းသီပေါင်းတို့အဓမ္မဒါနအမတဒါနအနေအချင်းပေးလူဟောကြားအပ်သည်အောင်ချင်းရှိပါတရားတော်အထမပိုင်းပကယမအောင်တော်မူကံတရားဒီနေ့ဘုန်းကြီးတို့အောင်ချင်းရှိပါတဲ့မှာမြတ်စွာဘုရားရှင်ကိုတော်မြတ်နောက်ဆုံးအောင်တော်မူတဲ့ပကယမကြီးရဲ့ချက်ခံပကယမအောင်တော်မူကံတရားကိုဒီနေ့ဟောမှာဖြစ်ပါတယ်တရားတို့ဘဂဗျမအောင်တော်မူကံတရားမောကြသည်မိဗနာကြသည်မိမာတရားပိုင်ရှင်ဖြစ်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ရဲ့အောင်ခဲ့တဲ့ဘုံတွေကိုအာယုံပြု၍ဘုန်းကြီးတို့အောင်ခြင်းရှိပါကထာတော်ကြီးဖြင့်ဓမ္မပလင်ကိုစတင်ကဖွင့်ကြရအောင်လို့အလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလှုပ်ရှိပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့အောင်မြင်ခဲ့ဘုံတွေအာယုံပြုနေပါဘုရင်ကဓမ္မသနာမလင်ဌာနကနေပြီးတော့ဘုရားရှင်ကိုယ်တော်မြတ်ရဲ့အောင်တော်မူပုံအောင်ခြင်းရှင်ပါကထာတော်ကြီးရွတ်ဆိုပြီးတော့ဓမ္မပလင်စတင်ဖွင့်ကြရအောင်မာရံယကံကဒံသောရံစိမ့်စမနိဥ္စသစ္စကံနာကံဘဂံဇီနောဇီနိဟောတုမေဇယမင်္ဂလံဇီနောအောင်သူရကတို့ယထွဓမ္မဥရှောင်းဘုံကောင်းဘုံပြရှင်တော်များဖရာသည်မာရင်စာဂိရိမေခလာစေမဟာကိုလင်းစွာတဆီပလင်ကြီးဝဲလေကြီးမိုးကြီးပြဘူးမင်းနဲ့မောင်ကြီးတဒံဒါလမကျွင်းပြခခွင်လျက်အချင်းသိဒ္ဓပလင်မြတ်မအမြန်ထလောစိမ့်မြညိုလွင်ဘောဓိပင်နဲ့ပလင်တော်ကားထင်ရှားပင်သင်္ကားမဆာရင်သင်္ကားမဆိုင်ငါးသာပိုင်ကိုဆွဲကင်လက်နဲ့ရဲစင်းမဲ့ဖြင့်အောက်တဲ့ဝန်းရံသောသောညာအောင်အတန်ဟင်ကျွေးမရင်ကြည်သည်ယံဘေးတသိမ်းမာနမင်းကို၎င်းယခင်စာဓာမိုလှမိုးမိကြီးမိုးကိုရွာဖြိုးသွန်ချယံမိကြသောဒေါသပြင်းထန်ငါးဘိမှမှအမြန်ထွက်သွားနှင်းရဲ့အသည်တရားကင်ကွာကျမ်းကျုပ်စွာသာအာလဝကဒေဇထံပြင်ဘလူမင်းကို၎င်းသင်္စာအစွဲထဲချုံအရဲမုံလျှင်ရှင်ချင်းတနေသုံးလူမင်းကိုအတင်းအကြဝိညာဉ်ပြအောင်ထောသန်းအင်္ဂသတ်မိလာသည်တောင်ရှိနီနီစင်မြောင်ကြီးကို၎င်းစောရင်စာတဟုန်နီးဖြင့်ခရီးဝေးကွာသုံးယူသနာကိုလင်းစွာပြေစွာတော်မြိုင်တန်းကလူဖန်းလက်ဖြတ်သိအောင်သတ်၍နာယကကြောမွေးမဲတော်ကိုမြင်တော်စိုက်စိုက်ဓာဖြင့်လိုက်၍မခိုက်ထွတ်တင်မခိုက်ထွတ်တင်ဖယားရှင်ကိုအသင်ရှောင်းဝေးဘဲကြောင့်ပြေဟုဓာရေပြကတမီလာသည်အင်ကိုလီကသခိုးကြောကို၎င်းစိန်စမာနေစာအလွန်ကောက်ကျစ်ဒိဋ္ဌိညစ်တို့အပြစ်ရှာကြမကောင်းညာဖြင့်စီမံဆုံးဖြတ်စေလွတ်လာ၍ပရိသတ်တဲ့အရှက်ကွဲအောင်စွန့်ဆွဲတစွာစိမ့်စမဟုသင်ညာဖို့ထုံမိမ့်မယုတ်ကို၎င်းဇေဇကင်စာမစင်းမဖြူဒိဋ္ဌိယူဖြင့်မိသူကိုများမမှချပဲဝါရခြင်းပြာ၏သူကပိုင်အောင်အနိုင်လွှမ်းမှုအယူဆိုသည်ဒိဋ္ဌိမျိုးမိုက်တစ္ဆကပရပိုက်ကို၎င်းနာကင်စာဒေါသလွှမ်းမှုမျက်ဆောင်ထိုးကအယိုကြည်မွဖွဲပြာကြသောတေဇထံပြင်းနန္ဒောပဏ္ဏဒနဂါမင်းကို၎င်းဘကင်စာဉာဏ်မြင်ကင်းကွာအတ္တသာဟုမိစ္ဆာလွှမ်းမှုအယူဆိုသည့်တကုအယောင်ထိန်ပြောင်းညီညီပကအမည်ရှိသောဗြဟ္မာကြီးကို၎င်းအာဇီနိဒိဋ္ဌိကိုချာဒေါသကိုပယ်မှန်းစွဲကိုချိုးသရာဖြို့၍ရှ िख ောဒုက္ခပြားများကြောင့်ဆုံးမသွန်သင်အောင်ပွဲတော်ဆင်ခဲ့လေပြီဧဒေနသစ္စာဝဇိနာဤသို့ဖျားရှင်ဤမြားဖြင့်ဘုံခုံကျေစုကုန်ကိုယုံကြည်မယွင်းနှလုံးသွင်းလျက်အောင်ခြင်းရှိချက်ကုန်တော်နှင့်ကိုနှုတ်မြေဖော်ကြားသစ္စာစကားကြောင့်မေဖျားတပည့်တော်အားဒေတုံမကံသောတာဓာအိန္ဒရာစိန်၍
ကျင်းကျင်းညွန်းနုဓမ္မယုံပလင်ဥသို့ရွှေမြူသရာဆောက်ရောက်လာကြသည်တင်တရားနာပရိသတ်ဘုံတို့ရောက်တော့အားဆရာမင်္ဂလာအောက်အတိတ်နဲ့အောင်နမိတ်ဝေဖြာအောင်းဒေသာပေါင်းသည်ဟောတုစင်စင်မသွေဖြစ်တော်မူနိုင်ကြပါစေကုန်တည်း ပေဒိုက်ဒါလေးလိုက်ဆိုကြည်စားမှာပကမိညာမှတ်သားပြန်မာတောဘာတကိုလွန်ဖြိုးဝေစာစီးစိန်ရင်မှုအထူးသာယာသူစိတ်ထဲဓာပဲပြီခေမာ อายุหม่องมาผ่องปะเปญมาติงขาระลั้นเหมี่ยวมั้นเสียยาติงขาระลั้นเหมี่ยวมั้นเสียยาชิบုံเปญนี้อภิเทชาชิบုံเปญนี้อภิเทชาธรรมโสสะฮ้อปะเมียบุทธาธรรมโสสะฮ้อปะเมียบุทธาชิหนองอะเยถอดด้วยเหมี่ยวกา သင်္ခါရလန့်ဖြောင်းတန်းပေါ်လာမာရဝွန်ချပကပြမအကောင်းနေအောင်ခြင်းမင်္ဂလာသာဓုခေါ်လိုက်သာဓု ဥက္ကဋ္ဌမြို့အနီးအင်ဂျင်တော်ကြီးထဲမှာဘုန်းကြီးတို့များစွာဗျာတရင်သုံးနေစဉ်ကာလမြို့နာမည်ကဥက္ကဋ္ဌမြို့တဲ့ဗာမြို့တယ်လေဥက္ကဋ္ဌမြို့သာလာဝနလို့ခေါ်တဲ့အင်ဂျင်ဥယင်ကြီးထဲမှာအင်ဂျင်ပန်းနေပွင့်နေတဲ့အင်ဂျင်တော်ကြီးထဲမှာဘုန်းကြီးဝန်းသခင်ဘုရားရှင်ကိုရောမြတ်တရင်သုံးတော်မူစဉ်ကာလမနဲ့အာယုံချင်းလင်းလို့ဗုဒ္ဓတို့ရဲ့ဓမ္မတန်အယ ဒီနေ့ဘယ်သတ္တဝါဝိနည်းငါဘုရားချွေချွတ်ရပါမလဲလို့ရွှေညံတော်ကိုရဲ့ဖြန့်ကျက်ပြီးတော့ကြည့်လိုက်တော့ဘုရားရှင်ကိုရောမြတ်ရဲ့အာယုံထဲမှာပကပြမာကြီးပေါ်လာတယ်အဲ့တော့မြတ်စွာဘုရားကဒီပကပြမာကိုချွတ်တော်မူတဲ့ချွတ်ခမ်းမှာငါဘုရားတပါးတည်းသွားရမလားသို့မဟုတ်နန္တော်ဗနာနာရဂမင်းကြီးကိုချွတ်တယ်လို့နောက်ပါတကောဇံအဘိညာရတဲ့ယဟန္တာတွေပဲခေါ်သွားရမလားဆိုပြီးတော့မြတ်စွာဘုရားရှင်ကိ
ကြီးတော့ရဲ့အထက်မှာနတ်ဘုံရှိတယ်နတ်ပြည်ကလည်း 6 ထပ်အဲ့ဒီ6ထပ်ရဲ့အထက်မှာမှာဗြဟ္မာ 20 အဲ့တော့အဲ့ဒီဘဂဗြဟ္မာကြီးရဲ့နေရာဌာနသည်ဘယ်ဘုံမှာတော့ဆိုရင်ဗြဟ္မာပြည်20ရဲ့ကပထမဇံဘုံမှာဘဂဗြဟ္မာကြီးနေတယ်။အဲ့ဒီဘဂဗြဟ္မာကြီးရဲ့အယူဝါဒကဘယ်လိုရှိတုံးဆိုလို့ရှိရင်ဣဒံနေဆံဣဒံဒုဝံဣဒံအတ္တတံမြမလိုပြောလိုက်တဲ့အခါကျတော့ငါနေတဲ့ဟောဒီပထမဇံဘုံကြီးရဲ့ငါရဲ့ဟောဒီဗြဟ္မာခန္ဓာကိုယ်ကြီးရဲ့ဘယ်တော့မှမပြည့်ရှိဘူး အမြဲတည်တံ့နေတဲ့အမြဲခိုင်ခန့်နေတဲ့ဒါဘဂဗြဟ္မာကြီးရဲ့အယူဒီဗြဟ္မာဘဝနဲ့ဘယ်အချိန်ကိုပဲငါ့ကိုလာကြည့်လာကြည့်တွေ့နိုင်တယ်ဣဒံကေဝလံဟောဒီဗြဟ္မာဘုံကြီးကအလုံးစုံပြည့်စုံပြီးတော့အထောထိပ်အများဆုံးဘုံကြီးပဲဣဒံအဝါစနံဓမ္မံဒီဗြဟ္မာဘုံကနေပြီးတော့ဘယ်ဘုံကိုမှမရွေ့တော့ဘူးတဲ့ဘယ်ဘုံကိုမှမပြောင်းတော့ဘူး ငါရဲ့ခန္ဓာကိုယ်ကြီးကလည်းဘယ်တော့မှမရွေ့တော့ဘူးမပြောင်းတော့ဘူးအိန္ဒနာဇာယတိနာဇီယတိနာသဝတိဒီဗြဟ္မာပြည်ကြီးနဲ့ငါရဲ့ခန္ဓာကိုယ်ကြီးကပဋိသန္ဓေနေရတာအိုရတာနာရတာသိရတာတွေမရှိဘူးတဲ့
ဒါကြောင့်မို့လို့ဒီမြမဘုံကြီးကအကောင်းဆုံးပဲဣဒောဇာနတ်ဒီပဏ္ဏညာဥဒ္ဒေနိတရဏံဒီမြမဘုံနဲ့သာလွန်မြင့်မြတ်တဲ့ဘုံဆိုတာဗမာမမရှိဘူးတို့မြမဘဝဗမာဘုံဆိုတာအကောင်းဆုံးဘုံပဲနိဗ္ဗာန်ဆိုတာဒါကိုခေါ်တယ်။ အဲ့ဒီလိုအယူဝါဒကြီးဆွဲပြီးတော့ဘုရားသားရဲ့အဲ့ဒီဘဂဝါကြီးကဟိုဗြဟ္မာကြီးတွေ့တဲ့လိုက်ပြောတယ်ဟေ့ဗြဟ္မာကြီးဒီဘုံကနေဘယ်မှမရွှေ့နဲ့နော်ဒီဘုံကအကောင်းဆုံးဘုံပဲဒီဘုံမှာအိုရာမရှိဘူးနာရာမရှိဘူးသေရာမရှိဘူးလောကပြောပြောနေတဲ့နိဗ္ဗာန်ဆိုတာဟောဒီဘုံကြီးပဲဒီဘုံကနေငါတို့ဘယ်မှမပြောင်းဘူးဒီခန္ဓာကိုယ်ကြီးလည်းဘယ်မှမရွှေ့ဘူးမြဲတယ်ခိုင်ခန့
မဇံဘုံကမြမာတွေကိုလည်းပဲအဲ့ဒီဘကမြမာကြီးကအဲ့လိုလိုက်ပြီးတော့သူကစီယုံနာတယ်အဲ့တော့မြတ်စွာဘုရားကအနိစ္စဒုက္ခအနတ္တသူကအဲ့လိုမဟုတ်ဘူးဒီဘုံကြီးမြဲတယ်ဘယ်မှမရှိတော့ဘူးဘယ်ဘုံမှလည်းမပြောင်းတော့ဘူးဒီမြမာဘုံမှာပဲထာဝရနေသွားမယ်ဒီအယူဝါဒရှိလို့အဲ့ဒါမြတ်စွာဘုရားကအဲ့ဒီသူနေတဲ့ဘုံကိုတက်သွားတယ်တဲသွားတော့မြတ်စွာဘုရားကိုတွေ့လဲတွေ့တော့ဘဂဗျမကြီးကအေဟိမာရိတာအိုးယဟန်ဂေါရမကြွလာတာလားဘုရားကြွတော်မူပါဘုရားကြွတော်မူပါဘုရားသွားကတံတေမာရိတာရှင်ဘုရားဟောဒီမြမဘုံကိုကြွလာတာကောင်းတော်လာခြင်းပါဘုရားစိရသံခောမာရိတာဣတံပရိယာယမကတိယရိတံဣဒံကမေနာယအရှင်ဘုရားတပည့်တော်တို့ရဲ့ဓမ္မပီကိုများကြွရောက်ဖို့အရေးတဲ့ကိုတော်အကြာကြီးနေမှအလှည့်ပေးတယ်အမလေးကိုတော်ရဲ့မကြမကြလာရောပေါ့တပည့်တော်တို့ဓမ္မဘုံကြီးကိုကိုတော်ကလည်းအကြာကြီးနေမှတခါလာရတယ်လို့တော့မြတ်စွာဘုရားကိုဘဂဗျမကြီးကဝုံးမြဝန်တာနဲ့အဲ့ဒါသူဖိတ်နေတာအဲ့တော့ဒီနေရာမှာဘုရားတို့ပြေးတိုင်းကိုယ်အိမ်ကိုယ်နေရာကိုဂုံအတရေရှိတဲ့လူကြီးလူကောင်းတွေလာလို့ရှိရင်ဘသူမဆိုသဘောကျတာအဲ့ဒါလောကဓမ္မတာပဲတဲ့လောကလူတွေလည်းအတူတူပေါ့ကောင်းကောင်းခါရစီလာပြီးတော့တိမ့်ထောင်ကြောင်တန်ကားကြီးနဲ့ပခုံးပေါ်မှာအပွင့်နေတင်နာတဲ့ဘုံမှုကြီးတွေဘုံကျုပ်ကြီးတွေလာလို့ရှိရင်ဘေးအဟင်းတို့ရလာတာဘသူတို့အဲအဲ့ဒါဘသူပေါ့ဒီလိုပဇာရှိတဲ့ပုဂ္ဂိုလ်တွေဆွေတွေငွေတွေညွတ်နေအောင်ဝတ်တဲ့ပုဂ္ဂိုလ်တွေလိုင်းလည်းဟဲ့နေတို့အိမ်ဟောမလာတာဘုရားအဲ့ဒါအဲ့ဒါရန်ကုန်ကပေါ့ဆွေတောင်ကြီးမှနေတာငါတို့အမျိုးအဲ့ဒီလိုအိုးဆုပ်ဆုပ်ပြပြနဲ့ဟောင်းနောနောနဲ့လာလို့ရှိလို့ရှိရင်အိမ်ငါးတော်မှာဖွင့်ပေးခြင်းမှာဖွင့်ပေးမှာဒါကလောကဓမ္မတာအရာဒီမှာလည်းပဲမြတ်စွာဘုရားရဲ့ဂုံကျေးစုတွေကိုဘုရားရဲ့ဘုံတော်ကံတော်ညံတော်တွေကိုဘဂဗျမကြီးကသိထားပြီးသားတူပါအဲ့တော့မြတ်စွာဘုရားဒီလောကသုံးပါးမှာတကယ်အထက်တန်းကြတဲ့ဓမ္မသာမိဓမ္မိတရတရားပိုင်ရှင်ဒါသူသိထားပြီးသားဂုံရှိတဲ့ပုဂ္ဂိုလ်ပဲအဲ့တော့လူပြည်နတ်ပြည်တွေမှာကမြမပြည်ထီအောင်ကိုကြော်ကြားနေတဲ့ဂုံတရင်ကြော်ကြားနေတဲ့မြတ်စွာဘုရားကြွလာတာဆိုတော့ဘဂဗျမကြီးကဘိတို့ဘေးတိုင်းအဲ့ဒါဝန်တန်အာရနဲ့သူရှောင်းနေတာရှင်မရဒီကိုကြွလာတာသိက္ကံကောင်းတယ်ဗျာသူကဘုရားကိုသွားပြောတာယမယသိက္ကံကောင်းတယ်တပည့်တော်တို့မြမမိကိုလာတာဒါနဲ့မြတ်စွာဘုရားကမေးတယ်ဟဲ့ဘဂဗျမကြီးဘာဖြစ်လို့လဲအာဘာဖြစ်လို့တုံးဆိုရင်တပည့်တော်တို့ရဲ့မြမပြည်ဟာဣဒံနေဆံဣဒံဒုဝဟောဒီမြမပြည်ကြီးနဲ့တပည့်တော်တို့ရဲ့ခန္ဓာကိုယ်ကြီးကဘရောမှမပြတ်မရှိဘူးအမြဲတည်တတ်နေတဲ့ကောတပည့်တော်တို့မြမပြည်ကြီးဟာအမြဲတမ်းမပြတ်မရှိဘဲနဲ့တင်ရှိနေလို့ရှင်မြတ်တပည့်တော်တို့ကိုတွေ့ရတာရှင်ဘုရားကံကောင်းတာဗောဣဒံအတ္တံအမြဲလဲရှိတယ်ဗျာဒီဘုံမှာဩရာနာရာဆိုတာလုံးဝမရှိဘူးဗျာတပည့်တော်တို့မြမဘုံမှာဩရာရဲ့နာရာရဲ့သေတာရဲ့လုံးဝမရှိဘူးအပြည့်စုံဆုံးဘုံကိုပြပါဆိုလို့ရှိရင်တပည့်တော်မြမဘုံကိုပဲပြရလိမ့်မယ်အကောင်းဆုံးခန္ဓာကိုပြပါဆိုရင်တပည့်တော်တို့ရဲ့မြမခန္ဓာကိုပဲပြရလိမ့်မယ်ကျမရှင်မယားကိုတပည့်တော်မေးအောင်ပဲရှင်မယားကိုဘယ်ကကြွလာလဲလူပြည်ကလာတာဥက္ကဋ္ဌမြို့အနီးသာလဝဏလို့ခေါ်တဲ့အင်းကြီးတော်ကြီးတဲ့ကထွက်လာတာအဲ့တော့ရှင်မယားလူပြည်ကနေကြွလာတာ gain ရှင်မယားနတ်ပြည်6ထပ်မတွေ့ခဲ့ဘူးလားတွေ့ခဲ့တယ်အဲအဲ့တော့လူပြည်မှာကရှင်မယားလူတွေအိုရာနာရာသေးတာမရှိဘူးလားရှိတယ်နတ်ပြည်6ထပ်မှာလည်းပဲနတ်တွေလည်းသေးနေတာပဲကိုတော်အဲ့တော့ရှင်ဘုရားတွေ့ခဲ့တဲ့ဘုံတွေထဲမှာလူပြည်လည်းမကောင်းဘူးဗျာနတ်ပြည်လည်းမကောင်းဘူးဗျာ
ဘာဖြစ်လို့တော့ဟဲ့ဗျာမကြီးဟိုလူပြည်နတ်ပြည်ဆိုတာအိုနာသိဒုက္ခတွေကျွမ်းနေတယ်တပည့်တော်တို့ရဲ့ဗျာမဘုံကြီးဟာအိုရာလည်းမရှိဘူးနာရာလည်းမရှိဘူးသေတာလည်းမရှိဘူးတပည့်တော်တို့ရဲ့ခန္ဓာကိုယ်ကြီးကလည်းမပြောင်းမှုကိုတော့ဒီတိုင်းပဲလို့ဆိုပြီးတော့ပရိသတ်အဲဒီမှာသူကမြတ်စွာဘုရားကိုဘာကဗျာမကြီးကသူ့အယူဝါဒရောသူ့ရဲ့ပထမဇံဘုံလို့ခေါ်တယ်ဗျာမပြည်ကြီးကောင်းချောင်
ကောင်းကြီးကစီလေးစွာတကားဝါမိုင်လုံးထွားလေးစွာတကားယေလိုဘဂဝါဘုန်းတော်ကျောက်စုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝဇာကောင်းစွာမသွေမိန်ကြတော်မူလိုက်ပါပဲသတိ အဝိဇ္ဇာကတော့ဝတ္တဘောဘကောပြန်မတော်တော်မိုက်တဲ့ပြန်ပါပဲဘုရားကအဲ့ဒီစကားတခွန်းစုကိုပြောလိုက်တော့အစောတော့ကတော့ကြွပါဘုရားရှင်များတပည့်တော်တို့ဘုံလာတာကံကောင်းတယ်ဘုရားကိုတော်တို့လိုအထွတ်အထိပ်ပုဂ္ဂိုလ်ကြီးလာတာတပည့်တော်တို့လည်းကံကောင်းတယ်ဘုရားနဲ့အဲ့ဒီလိုကိုယ်ကိုဘုန်းကြီးတို့ပြေးတယ် โจโซยุญญะนุษย์เสร็จนี่แหละปู่กูงั้นสว่าพะย่ะก็ตะค้นเนี่ยบอกได้แห่หลุมมาไอ้พะย่ะก็แห่เปญมามาไอ้นี่ตลอดไม่ตาเว้ยพะย่ะศีลโนมีสีมาบุญโนปะยิตาไอ้กูกูจีญูยุญญะนุษย์เสร็จโหลเนี่ยญาเล่มเหรอไม่ทันเด้เปล่าเสียอย่างชื่อเองอ้ามนาพูเด้เปล่าอย่างชื่อเองมาเพล่ะเยเยเสร็จๆเปล่าได้เด้ အဲ့ဒီနေရာမှာဘုန်းကြီးတို့ပြေးတိုင်းဥပမာလေးတစ်ခုပေါ့။ဗာပြတော့ဆိုလို့ရှိရင်မသိနားမလဲသေးတဲ့ခလေးတယောက်ပေါ့။ကိုသားလေးပေါ့။အဲ့ဒီခလေးတယောက်ကအတ္တကျိတ်တို့ကိုကောက်ပြီးတော့ဗဇာထဲကိုထည့်တယ်။ဘယ်ထဲကိုထည့်လဲ။ဗဇာထဲအတ္တကျိတ်တွေကောက်ပြီးတော့ထည့်တော့အဲ့ဒါအမေကမြင်သွားရော။မြင်သွားတော့အမေလုတ်တဲ့ပုဂ္ဂိုလ်ကကမန်းကန်ပြေးလာပြီးတော့အဲ့ဒီခလေးကို ဘာလို့မလဲပရိသတ်ရေးအဲ့ဒီကလေးကိုအတ္တိဂျိတ်တွေဗဇာထဲရောက်သွားတာကိုထောက်မယ်တဲ့အဲ့တော့အဲ့ဒီအတ္တိဂျိတ်တွေကိုဗဇာထဲရောက်သွားတဲ့ကလေးကိုကဲဘယ်လိုထောက်မလဲပရိသတ်စဉ်းစားကြည့်တာအတ္တိဂျိတ်တွေဗဇာထဲဝင်သွားတဲ့ကလေးကအင်းအင်းနဲ့ဖြစ်နေအဲ့ဒီကလေးကိုဘယ်လိုထောက်မလဲအမေကအတ္တိဂျိတ်တွေကလေးဝင်သွားလို့ချင်းထုတ်ပုံထုတ်နေလေးဒေသနာတော်မှာပြောထားတဲ့တေချာမှတ်ပ
and a Basako, yeah, Pavino and a Basanta machine, Legiano machine, and then Jade, a dance went all day. Ado Sado, Kalimango, Kalingo, Kamaling, Kalingo, and so be the little Pedala. Malo, Babu, a dance went all. Malo, Malavida. Mooney, the living, Malo, and Malin, sweat all day. Twenty twenty and twelam and twelvazi. Ya on sweat all, eh? Babjilo, Elo, Lona, Rosalogin, Kalego, Madana Lula, Dana Lula. Diloma, Maloye, Vite, Yawame, the Adi Jade, and Kalile Macamayana on him, eh? At Emma Uri and there you go, Eda, Don Taum, eh? They may, Doka, Billy, me. Edo, Twitwe, Daro, Mura, Rogo, you sign Elo, Yadala. Mayabu, de Bayeda, Eda, will you sign Elo, Mayabu, Eda, you sign Elo, Tanalo, Lope, Lilo, she, eh? ဒီကလေးသေးသွားပဲဒါကြောင့်သေးသွားတာတဲ့စာရင်တော့တော်သေးတယ်လို့ဆိုပြီးတော့ဆွဲထုတ်ရသလိုပဲတဲ့ဘုရားရှင်ကိုယ်တော်မြတ်ကလည်းဒုက္ခရောက်မဲ့သတ္တဝါတယောက်ကိုချမ်းသာစေတော်မူတဲ့မေတ္တာတော်ကရုဏာတော်ဖြင့်ဘုရားရှင်ဘာကပြမကြီးရဲ့စိတ်ထဲမှာအခါရခက်တော်လဲပဲမပြောခြင်းပဲနဲ့ပြောလိုက်ရတာပြောခြင်းလို့ပြောတာလားမပြောခြင်းပဲနဲ့ပြောလိုက်တာ မပြောခြင်းပဲနဲ့ပြောလိုက်ရတာဘာကပြမကြီးကိုဘာကပြမကြီးရဲ့တန်တမ်းမှာစိုးဝင်နေတဲ့မိစ္ဆာဒိဋ္ဌိလို့ခေါ်တဲ့အဲ့ဒီအတ္တိဒိဋ္ဌိကိုဘုရားရှင်ကိုယ်တော်မြတ်သည်ထုတ်ခြင်းလို့တဲ့ဘာကပြမကြီးသင်ဟန်တည်ပြီးတော့မိုက်တွင်းနဲ့တာပဲအဲ့လိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကပြောတာအဲ့တော့ခုနကတည်းကဘာကပြမကြီးယူထားတဲ့အယူလေးတွေကိုဘိန်းတို့ဘုရားရှင်အားလုံးပေါင်းလိုက်လို့
ဒါတရဒိဋ္ဌိဆိုတဲ့စလုံးလေးကိုပြည့်တာမှလိုက်မြဲတယ်လို့ယူဆတာဘာလို့ယူဆတာလဲ
But oh, Mamma Biazibu, I'm yet until Shan Shinny, they know you sat out. And I could not that day. အဲ့တော့ဘာဖြစ်လို့ဒီဒိဋ္ဌိအယူဖြစ်သွားတာတော့ဆိုလို့ရှိရင်မြတ်မကြီးတွေရဲ့တတ္တဟာကဘာနဲ့ချီပြီးတော့ရှိတယ်။မြတ်မတတ္တဟာကဘာနဲ့ချီပြီးတော့ရှိတယ်။ကဘာပေါင်း ကဘာပြတ်တာရောမပြေးတတ်ဘူးအေးဗမာကြီးတွေတချို့ဗမာကြီးတွေကြံနေခဲ့တဲ့ကောင်းငယ်ပေါ့လေ။ဒါကြောင့်ဘုန်းကြီးတို့ကဘာဥတီတဲ့အခါမဟုတ်အခင်ညသုတ္တံမှာမြတ်စွာဘုရားဟောတာရှိတယ်ဗမာကြီးတွေကောင်းငယ်ကနေဆင်းလာ။ဗမာကြီးတွေဘယ်ကဆင်းလာ။အဲ့ဒါဘုန်းကြီးတို့လူဘဝသဝအစကအဲ့ဒါဗမာကစတာပဲဒေသနာတော်ကတော့ဗမာကြီးတွေဆင်းလာတာလူပြည်ကိုဗမာတွေဆင်းလာတာ။ကဘာကြီးမီးလောင်ကဘာကြ
မနေ့မိုးလင်းလို့သွားလဲကြည်လဲကြည်ကိုအဲ့ဒီမှာအတောင်နေကျွတ်ပြီးတော့ဘလူကောင်းတွေကိုဟိုငှက်ကလေးကလာစားကြည်ကန်တွေကလာစားကြက်တွေကလာစားနေခဏလေးပြန်ပြီးတော့ခဏလေးသေကြတယ်တဲ့အဲ့ဒီဘလူကောင်းနေလို့ပဲလူတွေဟာဒီနေ့သတ္တန်တရားပဲပြောပြော85နှစ်ပဲပြောပြောဘယေသာရေမြမပြီကနေလှမ်းကြည့်ရင်လူသတ္တန်ဟာစက္ကန့်ပိုင်းပဲရှိတယ်ဘလောက်ပဲရှိလဲတစ်စက္ကန့်မှာလူတွေသေးနေကြတာတစ်စက္ကန့်ကိုလူတစ်ယောက်10ယောက်15ယောက်အယောက်1000အယောက်1000အယောက်3000အဲ့ဒီလိုသေနေကြတာကိုမြမပြီကမြမတွေကကြည့်ပြီးတော့ဩငါတို့မြမဘုံကြီးဟာသတ္တန်ရှိတယ်ငါတို့လည်းတစ်ခါမှမသေးပါလားဒါလိုထင်းနေတာအဲ့တော့ဘုန်းကြီးတို့ဘိသာပေါင်းတော်ကောင်းတို့အဲ့ဒီအယူဝါဒကိုဘုရားဗြဟ္မာကြီးရဲ့အယူဝါဒဒီဗြဟ္မာတွေကဘရောမမပြည့်ရှိဘူးလို့အမြဲလို့တည်နေတယ်ဆိုတဲ့အယူဝါဒကိုဘုန်းကြီးတို့စာလို့ပြောတော့သတ္တတဒိဋ္ဌိဗဒိဋ္ဌိလေအဲ့ဒါကိုအဲ့ဒီမှာဒိဋ္ဌိကိုဘုန်းကြီးတို့ပြည်သားဘယ်လိုနှမျိုးယူရမလို့ဆိုလို့ရှိရင်ဒီနေရာမှာနည်းနည်းလေးထည့်ပြောသွားမယ်တတ္တတဒိဋ္ဌိနဲ့ဩစေရဒိဋ္ဌိဆိုဒိဋ္ဌိကနှမျိုးရှိတယ်ဘုန်းကြီးတခါလဲပြောပြီးပြီအဲ့ဒါလေးကိုဘယ်လိုပြောမလဲဆက်မှပြမှအယူနှစ်ပါတဲ့ဆက်မှပြမှအယူနှစ်ပါဘာလဲပြောကြည့်ပါဆက်မှပြမှအယူနှစ်ပါဆက်မှကတတ္တတဒိဋ္ဌိပြတ်မှားကဩစေတဒိဋ္ဌိအဲ့ဒီနှစ်ပါးကိုပြောတာအဲ့ဒီဒိဋ္ဌိနှစ်ပါးဟာဘယ်သူကနေပေါက်ပွားလိုက်တာတော့ဆိုရင်ပင်မကသက္ကာယဒိဋ္ဌိဗာဒိဋ္ဌိတွေလေသက္ကာယဒိဋ္ဌိမိခင်ကြီးကအမွာဘူးသားလေးနှစ်ယောက်ကိုဖွာပေးလိုက်တယ်တဲ့တတ္တတဒိဋ္ဌိနဲ့ဩစေတဒိဋ္ဌိဘာနဲ့ဘာနဲ့လဲအေးတဏ္ဍနဒိဋ္ဌိနဲ့ဩစေတဒိဋ္ဌိအဲ့ဒီဒိဋ္ဌိနှစ်ပါးဟာဘယ်တော့မှပြောက်တုံးဆိုရင်သောတာပန်ကြမှာပြောက်တယ်ဘယ်တော့မှပြောက်လဲသောတာပန်ကြမှာသောတာပတ္တိမဲ့နဲ့ပဲနိုင်မှသတ္တတဒိဋ္ဌိဆက်မှားနဲ့ဩစေရဒိဋ္ဌိပြတ်မှားဆိုတာအဲ့ဒါကင်းတယ်တဲ့ပုထုဇဉ်မှာအဲ့ဒီဒိဋ္ဌိနှစ်ပါးရှိကိုရှိတယ်တဲ့အဲ့တော့ဒီနေရာမှာဘုန်းကြီးတို့မြေသားပေါင်းတော်ကောင်းတို့ထပ်ပြောမယ်တတ္တတဒိဋ္ဌိရဲ့သဘောလေးကိုနည်းနည်းပြောမယ်တတ္တတဒိဋ္ဌိဆိုတာလူတစ်ယောက်သေသွားတယ်ဆိုလိုက်ကြပါဆိုအဲ့ဒီလူရဲ့အသက်ဝိညာဉ်ဒီခန္ဓာကိုယ်ထဲကနေထွက်ဟိုခန္ဓာကိုယ်ထဲကိုဝင်ဒီလိုဆက်သွားတယ်လို့အဲ့ဒီလိုယူဆဒီဘဝရဲ့ယုံနာကဟိုဘဝကိုဘယ်လိုနည်းနဲ့မှမပါဘူးဒေသနာတော်ကဒီဘဝရဲ့ယုံနာဟာဒီဘဝတွေမှာချုပ်သွားတယ်တချို့လူတွေဆိုလို့ရှိရင်ဘုန်းကြီးတို့ပြည့်တတ်ရဲ့အဲ့ဒီဒီတတ္တတဒိဋ္ဌိရဲ့အယူဟာဘလောက်ထိအောင်ယူတော့ဆိုရင်ဒီဘဝရဲ့ဝိညာဉ်ကလေးနံလေးကဒီမှာယုတ်ကြီးထားခဲ့တယ်ပေါ့ဒီဘဝရဲ့နံလေးဝိညာဉ်လေးကထွက်သွားတယ်ပေါ့အသက်တဲ့ဝိညာဉ်နဲ့လိပ်ပြားတဲ့အတူတူပဲခေါ်နေတာအဲ့ဒီဝိညာဉ်လေးကထွက်သွားတယ်ထွက်သွားပြီးတော့ဘာလဲဟိုဘဝတည်းကိုသွားဝင်တယ်တကယ်လို့ဟိုဘဝတည်းကိုသွားမဝင်ခင်ကာလမှာဘာလို့လဲလိုက်ရှာနေရတယ်ဒီလိုအယူဝါဒအဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့ရှစ်ခေတ်ကတော့လူတွေသိလို့ရှိရင်ဗဇတ်တဲကိုပါတဲ့ဗ
ဘာထက်လဲပဲဒါပဇံထက်တယ်ဘလောက်ထက်တယ်ဓမ္မထက်တယ်ဘလောက်ထက်လဲပဲဒါပဇံဓမ္မထက်တယ်တဲ့ဒီဝိညာဉ်လေးကဒီခန္ဓာကိုယ်ထဲကနေထွက်သွားပြီးတဲ့နောက်မှာအမေးကိုလိုက်ရှာပြီးတော့ဝင်စားရမယ်အဲ့ဒါအမေးကိုလိုက်ရှာတဲ့အခါမှာမြစ်တွေ့ရင်ကိုယ်မယ်ပေါ်ချောင်းတွေ့ရင်ကိုယ်မယ်ပေါ့အဲ့ဒီမြစ်တွေချောင်းတွေကိုကိုယ်တဲ့အခါမှာကရောကမပါရင်ကိုယ်လိုမရဘူးဒါကြောင့်ကရော
ိအဲ့ဒါိဋ္ဌိဒါကြောင့်လူသေးလို့ပါးစပ်သေးကိုပါးစပ်ထဲတာမြင်ရင်အဲ့ဒါဗာဒိဋ္ဌိတတ္တရဒိဋ္ဌိအဲ့ဒါမှသာမလုပ်ကောင်းဘူးလုပ်လို့မလုပ်ကောင်းအဲ့ဒါကိုမငါမှတတ္တရဒိဋ္ဌိရှိနေသေးတယ်ဆိုတော့ပြလာဘာလို့ပါးစပ်သွားတယ်လဲအခုမဆီကရှာမရမဆီမပြောနဲ့ကြတဲ့အောင်ရှာမရတော့ဟုတ်တယ်မဟုတ်လားအဲ့တော့အခုထဲတဲ့အလေးတော့ရှိမရှိတော့မသိဘူးပေါ့လေရှိရင်လည်းပဲမရင်တိုင်းဓမ္မတော့မထဲအနည်းဆုံး1000လောက်တော့ထဲပေးလိုက်ဘာလို့ဆိုတော့ခုခေတ်ကလည်းဂုံသိန်းတို့တွေကတဲနေတော့အဲ့ဒါကတို့ကလည်းဓမ္မနဲ့ရမှာမဟုတ်တော့အဲ့ဒါဒီမှာကနည်းနည်းတော်သေးတယ်ဟောတောင်တန်းဒေသတွေမှာနာဂတို့ချင်းတို့မရင်တိုင်းအဲ့ဒီတရားဒေသတွေမှာသေတဲ့လူတွေကြတော့အဲ့ဒီမှာဘာလို့လဲဆရာတရားတဲ့ခေါင်းတစ်လုံးနဲ့အဲ့ရခင်းနဲ့ဖျားတခြားကောင်းကတလုံးအဲ့ရခင်းအဝဲအစားက3စုံခီးဖနာအသစ်တွေကြီးဝယ်ပြီးတော့မရေသားရဲ့အဲ့ဒါပါလေမြင်းကြီးတဲ့ထည့်ပြီးတော့အဲ့ဒါကိုမြုပ်ပေးလိုက်တာဘာဖြစ်လို့အဲ့ဒီလိုထည့်ပေးလိုက်တာလဲဆိုလို့ရှိရင်တဲ့အဲ့ဒီသေသွားတဲ့လူကဟိုနောင်ဘဝမှာဝင်စားရမယ်ဆိုတော့အဲ့ဒီသူဝင်စားရမယ်အမေကိုလိုက်ရှာရင်းနဲ့အမေကိုမတွေ့သေးဘူးဆိုလို့ရှိရင်လမ်းထဲမှာအိတ်ဖို့လို့ခေါင်းအုပ်ထည့်ပေးလိုက်တာလမ်းထဲမှာအိတ်ဖို့လို့ပါထည့်တယ်အဲအဲ့ဒါတော်တော်နဲ့မတွေ့ဘူးဆိုအဝိဇ္ဇာနဲ့လဲဖို့လို့ဆိုအဝိဇ္ဇာနဲ့ထည့်ပေးလိုက်ရတယ်တဲ့အဲ့တော့အသက်20အစိတ်လူသေသွားလို့အဲ့ဒီခေါင်းတွေဖြားတွေစောင်းတွေခြံောင်းတွေအဝတ်စားတွေဓိတွေဖဏတ်တွေထည့်ပေးလိုက်ရတာကိစ္စမရှိဘူးဟိုအသက်80ကျော်အဖိုးကြီးဘွားကြီးသေလို့အဲ့ဒီခေါင်းတွေကစောင်းတွေကဖြားတွေကဓိတွေကအဝတ်စားတွေကထည့်ပေးလိုက်လို့ရှိရင်အဲ့ဒီမသားကကုလီ900အောင်ပဲပါ900အောင်မလားအဲကုလီ900အောင်ပဲအဲ့ဒီမသားကလာပါဦးကုလီသမားရဲ့ငါအမေလိုက်ကြတာငါဒါတွေမသိနိုင်လို့ဆိုရင်အဲ့ဒါကိုလီငားမဲ့ပုံတော့ပေါက်နေတယ်သူတို့လုံးပုံကလည်းအဲ့ဒါတွေကမလုံသိဘူးဘုရားရှင်အဲ့ဒါတတ္တတဒိဋ္ဌိအယူဗာဒိဋ္ဌိအယူလဲတတ္တတဒိဋ္ဌိအယူဒီဘဝကနေဟိုဘဝကိုဆက်ပြီးသွားတယ်လို့အဲ့ဒီလိုအယူမှားတာအဲ့ဒါဆက်မှားလို့ခေါ်တယ်ဘာလို့ခေါ်လဲဘုရားရှင်တကယ်တမ်းကျတော့ဒီဘဝရုပ်နဲ့ဟာဒီဘဝမှာလည်းအကုန်လုံးချုပ်ခဲ့တာပြတ်ခဲ့တာဟိုဘက်ကိုဆက်မသွားဘူးသွားသလားမသွားဘူးဘုရားရှင်အဲ့ဒါလေးကိုဘုန်းကြီးတို့ပြည်သားပေါင်းတော်ကောင်းတို့ဘုန်းကြီးပေးထားတဲ့ဥပမာတွေအများကြီးရှိပါသို့တော့ဒီနေရာမှာတစ်ခုပေးမယ်ပြည်သားတိုင်းဒစိတ်တုံးနဲ့မှန်နဲ့ဗာနဲ့ဗာနဲ့လေဩယုံနေပါတယ်မှာရက်ွက်ကောင်းစီယုံနေပါတယ်မှာရရကယုံနေမှာဟိုထောက်ကသာသွားလို့ဒစိတ်တုံးမရဘူးလားဒစိတ်တုံးရိုက်မင်းလေးမင်္ဂန်လေးထဲမှာဒစိတ်တုံးလေးစွပ်ပြီးတော့ဗတ်ဆိုစားရည်လေးပေါ်ရိုက်လိုက်တာဒစိတ်တုံးမထင်ဘူးလားပြည်သားဒစိတ်တုံးထင်တော့အဲ့ဒီဒစိတ်တုံးဥပမာကိုကြည့်ရာဘာတစိတ်တုံးကဒီဘက်ဘဝအခုသေမဲ့ဘဝဟိုးဆက်ကူတဲမှာထင်တာကဟိုဘက်ဘဝအဲ့ဒါလေးမှန်းပြီးတော့ကြည့်သတ္တတဒိဋ္ဌိအယူရဲ့အယူကိုပြန့်ချင်အဲ့ဒါလေးဥပမာထားကြည့်လိုက်ဒီဆက်ကူဘဝမှာလာထင်တဲ့တစိတ်တုံးဟာဟိုရာဘာတစိတ်တုံးတွေကတစိတ်တုံးကြီးထွက်ပြီးတော့လာထင်တာမဟုတ်ဘူးတဲ့တကယ်လို့ရာဘာတစိတ်တုံးတွေကတစိတ်ကြီးဒီထဲမှာထွက်လာတယ်ဆိုရင်ဟိုမှာမကြံနေခဲ့ရဘူးအခုဟိုတစိတ်တုံးကိုကြည့်တော့လည်းပဲရာဘာတုံးထဲမှာတစိတ်တုံးကရှိလျက်ပဲရှိသလားမရှိဘူးလားဒါပေမဲ့ဒီမှာကြတော့လည်းဘာဖြစ်လဲလာထင်တယ်ဒီမှာကြတော့လည်းဘာဖြစ်လဲပရိသတ်လာထင်တယ်တဲ့အဲ့တော့ဒီတစိတ်တုံးဒီဆက်ကူပေါ်မှာရာဘာတစိတ်တုံးလာထင်တယ်ဆိုတော့သူကသူထင်တာလားဆိုတော့မဟုတ်ဘူးဟိုရာဘာတစိတ်တုံးချက်ရာဘာတစိတ်တုံးဒီဟူသောအကြောင်းချက်ဆက်ကူပေါ်မှာတစိတ်တုံးဆိုတဲ့စလုံးအဝိုင်းလေးလာထင်တာကအကျိုးအကြောင်းချက်အကျိုးဘာကြောင့်ပါဒါမြင့်ဒီဆက်ကူပေါ်မှာတစိတ်တုံးလာထင်တာဟာဟိုရာဘာတစိတ်တုံးရဲ့အကြောင်းကင်းတာမကင်းဘူးရာဘာတစိတ်တုံးဒီဟူသောအကြောင်းကြောင့်ဆက်ကူပေါ်မှာတစိတ်တုံးထင်ရတာကအဲ့ဒါအကျိုးအကြောင်းနဲ့အကျိုးဘာနဲ့ဘာနဲ့လဲအကြောင်းမကင်းလို့အကျိုးထင်တာဘာမကင်းလို့ဘာထင်တာအေးဘဝတစ်ခုကူးတယ်ဆိုတာလေဒီအတိုင်းပဲပြည့်တိုင်းမိမိပြုလုပ်ခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံအကြောင်းတရားတွေကြောင့်လူခန္ဓာနတ်ခန္ဓာခွေးခန္ဓာနွားခန္ဓာအဘယ်ခန္ဓာဆိုတဲ့တစိတ်၃00လေးသွားထင်တာတဲ့
ဟောကတစိတုံဒီထဲလာတာမဟုတ်ဘူးဟောကတစိတုံဒီထဲလာရင်ဟိုမှာဘာမှမကြံခဲ့ရဘူးဟိုမှာလည်းပဲကြည့်လိုက်တော့ဒါပါတစိတုံနဲ့မှာတစိတ်ရလေးရှိနေတာဒီမှာလည်းလာထင်းတယ်ဘာဖြစ်လို့ထင်းတာလဲအเจ้าအเจ้าအချိုးဘာကြောင့်ပါအเจ้าအเจ้าလာထင်းတာနောက်တစ်ခုဘုန်းကြီးတို့ဘယ်နေတိုင်းမှန်ကိုကြည့်လိုက်ဘာကိုကြည့်လိုက်လဲကဲမှန်ရှေ့မှာလူသွားရတယ်မှန်ထဲမှာလူရုပ်မထင်ဘူးလားမှန်ရှေ
ဟုတ်တယ်မှာဥပမာလေးနားလဲအောင်ပြောမယ်အဲ့ဒီမှန်တဲ့ကလူရဲ့ခေါင်းကိုထုံးနဲ့သွားရိုက်နားသလားဘာဖြစ်လို့မနားလဲလူမှုရုပ်မဟုတ်လို့အရေးအရေးဘာသွားထင်းနေလဲပြေးတာတဲ့လူအစ်စ်ဟုတ်ရဲ့လားမဟုတ်ဘူးလူအစ်စ်ကိုရိုက်မှာခေါင်းနာမှာလူအစ်စ်ကိုရိုက်မှာပါနာမှာဟင်နင့်ကောင်ကအမြင်ကတဲ့ဆိုပြီးတော့မှန်တဲ့ကရုပ်ကိုဓာတ်နဲ့သွားထိုးမယ်နဲ့ဘိုက်ကိုဓာတ်နဲ့ထိုး
ဒီမှန်ရှိမှယန်းနေတော့လူဒီဟူသောအကြောင်းကြောင့်မှန်နေမှာအကျိုးအရေးထင်တာတယ်လို့မဟုတ်လားအဲ့ဒါအကြောင်းကျိုးဆက်ယူရတယ်ဘာဆက်ယူရလဲအကြောင်းနဲ့အကျိုးကိုအဲ့ဒီလိုနားလဲရတယ်အဲ့လိုအကြောင်းနဲ့အကျိုးကိုနားမလဲဘဲနဲ့လူတွေကမလို့တဲ့နဲ့ဩဒီဘဝကဝိညာဉ်လေးလက်ပြားလေးထွက်သွားတယ်လေဟိုလက်ပြားခွဲတယ်လေအဲ့ဒါတွေကတတတတဒိဋ္ဌိအယူတွေကြီးပဲမှပဲသားလူတွေဝါနဲ့အိမ်မှာထမ
အဲ့ဒီလိုကြွေးလည်းမရဘူးစားလည်းမစားဘူးအဲ့ဒါဒီနေ့ကစဘိန်းလို့ပြေးတိုင်းမှတ်တယ်လူသိရင်အကုန်အပြတ်ရှင်းဘာတက်ခန့်နဲ့ပုံပြီးလဲခေါ်မလာနဲ့ဒီမှာထားပြီးတော့အဝတ်စားတွေပုံသမင်းထည့်ကြွေးပါအောင်ဟင်းကြွေးပါအောင်ဟာရေတိုက်ပါအောင်ဟာဆက်လိတ်တိုက်ပါအောင်ကော်ဖီတိုက်ပါအောင်ဒီအဝတ်ပုံကြီးနာထားပြီးတော့ရှိတဲ့ထင်ပြီးတော့လုံနေတာတွေကအဲ့ဒါတတ္တဒိဋ္ဌိအယူတဲ့ဗာဒိဋ္ဌိယူရတယ်အဲ့ဒါလုံမနေနဲ့တော့မှတ်ထားအမေသေးလဲလုံမနေနဲ့ဘာမှလုံးမနေနဲ့ပရိသတ်တိခဏပုံပြီးခေါ်လာတဲ့တဲ့ဆွဲနေတာအယူကဒါကြီးကရှိတယ်ရှိတယ်ထင်ပြီးတော့ခေါ်လာတာဟုတ်ဒီဘုံကယုံနဲ့ဒီမှာချုပ်ဖြစ်မဲ့ဘုံကသွားဖြစ်ပြီအဲ့ဒါပါလာတယ်ပါလာတယ်ထင်ပြီးတော့ခေါ်လာတယ်အဲ့ဒါသမင်းကြာဟင်းကျွေးဟာနေကြတဲ့ဘုန်းကြီးတို့ငယ်ငယ်ကအာသုဘကြာတွေ့မှုတွေငပြောသီးတွေလည်းပါတယ်ငပြောသီးကလည်းညက်တင်နေခင်ပြီးတော့သမင်းတို့ကောဘာရောညာအခေါင်းမော်တင်းအကုန်လုံးလှုပ်လှုပ်ပေးလိုက်တာအဲ့ဒါဆွဲနေတယ်အဲ့ဒါသတ္တတဒိဋ္ဌိမလုံးဟာစားလည်းမစားဘူးသွားကြည့်သမင်းတစီမရောအလည်းကအလုံးချုပ်ခံပြီးတော့လုံးမနေနဲ့အဲ့ဒါဗုဒ္ဓရဲ့ဝါဒမှာအဲ့ဒါမရှိဘူးအဲ့ဒါဘယ်ရလာလဲအဲ့ဒါဟိုးဘုရားမပွင့်ငယ်တဲ့ကဟိန္ဒူဝါဒအဲ့ဒါမြန်မာတွေဟိန္ဒူပုံနာတွေတို့အယူဝါဒရှိရဲ့တို့အဲ့ဒါသွားပြီးတော့သွားကြွေးရတယ်သွားပေးရတယ်အဲ့လိုလုံးရတယ်ဗုဒ္ဓဒေသနာတော်ကအဲ့လိုပေးလို့အဲ့လိုကြွေးလို့မရဘူးကဲဘုန်းကြီးတို့ပြင်းတာပေါင်းတော်ကောင်းတော့အဲ့ဒါဒီအယူဝါဒကြီးဆွဲနေတာအဲ့ဒါသတ္တဒိဋ္ဌိလို့ခေါ်တယ်တဲ့ဒီမှာအဲ့ဒီဒိဋ္ဌိကလည်းသောတာပန်ကြမှာသောတာပတ္တိမဲ့နဲ့မှာသောတာပတ္တိဖွနဲ့မှာပဲတာပုရုษေမှန်သမျှအဲ့ဒီအယူဝါဒရှိတယ်ရှိတော့ရှိတယ်ပရိသတ်လက်မခံရင်ပြီးတော့လက်မခံနဲ့ဆိုတာဘုန်းကြီးပြောပြီးပြီလူသေးရဲ့အလောင်းမှာအဝိစားပုံမှာထမင်းချတာတော့ဟင်းပေးတာတော့မလုပ်ပါနဲ့အဲ့ဒါလက်မခံတာရှိတော့ရှိတယ်လေကိုကလက်မခံဟေးလုံးမနေနဲ့အဲ့ဒါအပေါ်လို့တည်းအဲ့ဒါသတ္တတဒိဋ္ဌိအယူဘဝဆက်နေတယ်လို့ထင်နေတာဘဝကပြတ်သွားပြီသွားပြီနောက်ဘဝကူးသွားပြီလာလည်းမလာဘူးပြီးပြီအဲ့ဒါဟိုတုန်းကဘုန်းကြီးတို့ဘုရားသားကြီးဒကမာကြီးတယောက်သမီးလေးသေးရောသမီးလေးသေးတော့သမီးလေးကဒီတယောက်တည်းရှိတယ်ပစ္စည်းကလည်းချမ်းသာတယ်အဲ့ဒါနေတိုင်းနေတိုင်းမလုပ်လဲသုတ်တာမှာသွားကိုတယ်သမီးအလောင်းမြေပုံလေးဖက်ဖက်ပြီးတော့သမီးရဲ့အမေပြထားခဲ့အဲ့ဒီသုတ်တာမှာလည်းဘိန်းသားကဘိန်းသွားရှိုးနေတာကိုရားတဲ့အဲ့ဒါနေတိုင်းလာလာငိုးနေတော့အဲ့ဒါဘိသဘယ်လိုအကြံရတော့ဆိုတော့နောက်တနေ့ကျတော့ဘိသကအဲ့ဒါပွဲကင်းတဲ့ကနေပြီးတော့ဟိုသကြမင်းဝတ်တဲ့အဝတ်စားတွေခဏသွားငှားလာပြီးတော့တခါတည်းအဲ့ဒီသုတ်သံမိုးကကိုယ့်ကိုယ်ကိုယ်တက်သွားတက်ပြီးတော့သူသမီးငုံနေသူသမီးသေးလို့ငုံနေတဲ့အချိန်မှာဘဝကနေတက်ခိုင်းလို့တော့ပြင်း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 ဆိုတော့ဘဝကြီးကမော့ကြီးတယ်မော့ကြီးတဲ့အခါကျတော့အဲဘသူတို့ဟဲ့ငါသကြမင်းပဲသကြမင်းကြီးရဲ့ဘာလာလို့တလဲပါလာလို့တုံးဆိုလို့ရှိရင်နေသမီးကမှားလိုက်လို့ငါကမန်းကနန်းနဲ့လူပြေကိုလာတာငါပြန်ရမယ်သမီးလေးဘာမှလိုက်တဲ့နေသမီးလေးနတ်ပြည်ရောက်နေတယ်အဲ့ဒါနေသမီးကပြောတယ်နတ်ပြည်မှာသူများတကလည်းဝှေ့ရှင်တိုင်းမဝှေ့ရစားကျင်တိုင်းမစားရဘူး
ไอ้ดอกนับบีมาดูข้าวยาวนี่เลยอเมริกาตัวเบี้ยบ้าจะมาวุ้ยเขยเลยสวยจูดีบีดีสิ่งเล่นสุดสิ่งจะรู้ดีกูแต่จะไม่เนี่ยเทไปเลยบ้าลูกเบี้ยเลยเป็นยังไงเป็นยังไงเป็นยังไงแต่จะยังชอบมีหรอไอ้ดอกเทไปเลยบ้าลูกเบี้ยเลยไอ้ดอกนี่จะมีเลยมีนางเอ๋นี่แหละนี่จีเอ็นละมาจีเอ็นบ้าบุแต่จะไม่เนี่ยไอ้ดอกสูงเมียเมียตัวอยู่ဆိုတော့အဖွားကြီးကမင်းသားအိမ်ပြေးပြီးတော့မလုပ်နဲ့ဟာတခါတည်းသမီးလေးဝှက်ခဲ့တဲ့စိတ်နေဆွေတွေငွေတွေအထုတ်ထုတ်ပြီးတော့တစ်တာတော့တော့မပိတ်အောင်ခမန်းကနာတခါတည်းသုတ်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 နဲ့သုတ်တံပြန်ပြေးလာပြန်ပြေးလာတဲ့အခါသူကသုတ်တံကိုလာတဲ့အချိန်မှာသူ့တခါကြီးကအိမ်နဲ့ရှင်မကြီးရှင်မကြီးခေါ်တော့တယောက်မှမရှိတော့ဟာတစ်တာကြီးလည်းပွင့်နေတယ်ဟာဒီတည်းကရှင်တို့လည်းမရှိတော့ဘူးအဲ့ဒါနဲ့အိမ်သားကလူတွေမေးတယ်ဟဲ့တို့မင်းမပဲသွားတယ်မသိဘူးသုတ်တံပဲတော့ပြေးသွားတာတွေ့တာပဲအဲ့ဒါဆိုမဖြစ်ဘူးလိုက်မှာပဲဆိုဘိုးကြီးကဘယင်းသားကြီးဗန်းနဲ့လိုက်တယ်မြန်းမြန်းမှီအောင်ဆိုမြင်းနဲ့လိုက်တာဗန်းနဲ့လိုက်တာမြင်းနဲ့လိုက်တော့ဘိုးကြီးသုတ်သားဝရောက်တုံးရှိသေးတယ်ဟိုမှာမိမကြီးကသူ့သူ့သူ့အထုပ်ကိုပေးနေပြီဟိုဘိန်းသားကိုအဲ့ဒါလကြမင်းကြီးရဲ့သမီးလေးကိုတေချာပြောလိုက်ပါငါသမီးနတ်ပြည်မှာဒီပြည်နတ်သမီးတွေလည်းတောင်းဝဲဟောဒီမှာဆွဲကြောဟောဒီမှာလက်ကဟောဒီမှာစိန်စရိုးအကုန်လုံးတခါနဲ့အထုပ်လိုက်ဘိန်းသားကြီးပြားပြီးတော့အတ်လိုက်တဲ့အခါကျတော့အဲ့ဒီနားကိုဘိုးကြီးကရောက်လာတော့ဟဲ့အဲ့ဒါဘာလို့လာလဲဒီလိုဒီလိုပဲပေါ့သမီးကနတ်ပြည်မှာဒုက္ခရောက်နေလို့တရားမင်းကိုလွှဲလို့တရားမင်းလာတာအဲ့ဒါဘုရားတရားမင်းရမှာလေအဲ့ဒီကောင်ဘိန်းစားဘိုးကြီးကဟိုလက်ထက်ရောက်တယ်ဒီဘာလဲဆိုတော့တခါနဲ့ဘိုးကြီးကလိုက်ရောဘိန်းစားဘိုးကြီးကလိုက်တော့သုတ်တန်နဲ့ဆိုတော့ခူတွေပတ်ပြီးတော့ပြေးတာပေါ့ဘိန်းစားပြေးရင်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 နဲ့အဖိုးကြီးကမြင်းနဲ့လိုက်တာမြင်းနဲ့ဆိုတော့ဘယ်လိုမှအဆင်ပြေဘူးဖြစ်နေတယ်ဒီဒီဒီကူကြားထဲမှာဆိုတော့ခေါကောင်ကပြေးတာကမြန်တာကိုထုတ်ပိုက်ပြီးတော့အဲ့ဒါနဲ့အဖိုးကြီးကမြင်းလေးတခါလဲတနေရာမှာခြိထားခဲ့ပြီးတော့ကောင်းချောင်ဆင်းလိုက်တာကောင်းချောင်ဆင်းလိုက်တော့ခေါကောင်ကသိတယ်ဘိန်းသားကအဖိုးကြီးတော့မြင်းထားခဲ့ပြီဒီမြင်းပေါ်ငါရောက်အောင်သွားပြီးတော့ဒီမြင်းနဲ့ငါပြေးရင်လွတ်တယ်ဆိုပြီးတော့ဘိန်းသားကဘိန်းသားရဲ့အဲ့ဒါကူကြားထဲကပတ်ပြီးတော့မြင်းရှိကိုမရောက်ရောက်အောင်သွားတာမရောက်ရောက်အောင်သွားပြီးတော့အဲ့ဒါတခါတဲ့မြင်းပေါ်ခုံတက်ပြီးတော့ပြေးတော့အဖိုးကြီးကခလန်းလန်းကနေပြီးတော့ကြည့်တယ်ဒါလောက်မြန်မြန်ဆန်ဆန်နဲ့ပြေးနိုင်တာဟာဧကန္နာတော့ဘိန်းသားမဖြစ်လာဘူးသကြားမင်းပဲဖြစ်လိမ့်မယ်အဲသူကလည်းသူအယူအရတမျိုးဖြစ်သွားတာပဲရေးတယ်။ကြာမင်းမင်းဖြစ်လိမ့်မယ်။အဲ့တော့အားကြမှာခံငါတော့မှားလိုက်အောင်ပဲ။ကြာမင်းကြီးရဲ့သမီးလေးတွေ့ပြောလိုက်သားမှာနင့်အဖေကမြင်းလေးတကောင်လက်ဆောင်ပေးလိုက်ပါတယ်လို့လေ။အဲ့ဒါရှိတာလေလဲကုံတော်ပရိသတ်ရဲ့အဲ့ဒါသတ္တတဒိဋ္ဌိကဒီအယူဝါဒဟာအဲ့ဒါရှိတာကုံတတ်တယ်။အဲ့ဒါသတ္တတဒိဋ္ဌိအယူဝါဒအဲ့ဒါပန်သွားတာပရိသတ်ရဲ့မင်းအဖေကသမီးရှိအောင်မြင်းလေးတကောင်ပေးလိုက်ပါတယ်ဆိုတာအဲ့ဒါဒိဋ္ဌိကဗာဒိဋ္ဌိလဲသတ္တတဒိဋ္ဌိဗာဒိဋ္ဌိလဲပရိသတ်အဲ့တော့ဘုန်းကြီးတို့ပရိစ္ဆသမုပ္ပါဒေသနာတော်မှာကာမဘဝပစ္ဆယဇာတိကာမဘဝပစ္ဆယဇာတိပြောကြည့်ပါဗာတဲ့လဲကာမဘဝပစ္စယကာမဘဝဟူသောအကြောင်းကြောင့်ဇာတိလူဘဝနတ်ဘဝမြမဘဝအပေဘဝဆိုတဲ့ဇာတိသည်ဥပ္ပိစတိကောင်းစွာမသွေးဖြစ်ပေါ်၍လာပါပေပြီတကားသူ့အကြောင်းနဲ့သူ့အကျိုးဆွဲပြီးတော့ဖြစ်ပေါ်လာတာပါလို့တိမပိသတ္တေသတ္တတဒိဋ္ဌိကနေလွတ်တယ်ဘယ်ဒိဋ္ဌိကနေလွတ်တယ်သတ္တတဒိဋ္ဌိကနေလွတ်တယ်တဲ့ကာမဘဝပစ္စယကံကြောင့်ဘဝတွေဖြစ်တာပါသတ္တတဒိဋ္ဌိကလွတ်တယ်အုတ်စေတဒိဋ္ဌိနောက်တစ်ခုကအုတ်စေတဒိဋ္ဌိဆိုတာပြမှားတဲ့အယူဗါတဲ့အယူအိုးလူတွေသေသွားရင်မြေကြီးတဲကိုရောက်သွားဆွေးမြေ့သွားအာလုံးပြတ်သွားကုသိုလ်အကုသိုလ်ဆိုတာမရှိဘူးနောက်ဘဝဆိုတာမရှိဘူးသေရင်အာလုံးပြတ်သွားတယ်ဒါကြောင့်လူဘဝရောက်တုံးပြောပြောနေပြောပြောစားစိတ်ထဲမှာလှုပ်ချင်တာမှသမျှအကုန်လုံးကောင်းတာလည်းမဆန်ရဘူးမကောင်းတာလည်းမခံရဘူးသေသွားရင်အာလုံးပြီးသွားပြီအာလုံးပြတ်သွားပြီလို့အဲ့ဒီလိုယူတဲ့အယူဝါဒမျိုးကိုအုပ်ဒေရဒိဋ္ဌိခေါ်တယ်ဗာဒိဋ္ဌိခေါ်တယ်အဲ့ဒီဒိဋ္ဌိနှမျိုးထဲမှာအခုပကဗျမကြီးရဲ့အယူဝါဒကသတ္တတဒိဋ္ဌိဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကပကဗျမကြီးကအဝိဇ္ဇာမောဟထိုးလိုက်တာဒီလိုပြောတော့သူကလက်မခံဖြစ်ဒါတော့ဘုရားကိုသူကဗာပြန်ပြောလို့ဆိုလို့ရှိရင်
เมียเด้เมียเด้โลอยู่ซะเด้มั่นเด้มั่นเด้โลอยู่ซะเด้ရှင်เมียบาดิပြောနေတာเด้ရှင်เมียကြည်လေတပီတော့ခန္ဓာကိုယ်ကြီးอ่ะဒီတိုင်းပဲဖေဟာမြဲနေတာပဲလေတပီတော့အိုတာလည်းမရှိဘူးဖေဟာနာတာလည်းမရှိဘူးဖေဟာသေလည်းမသေဘူးဒီခန္ဓာကိုယ်ကြီးอ่ะမနေရကြည်လေဒီခန္ဓာကိုတင်းနေကြည်လေဒီခန္ဓာကိုပဲကိုတော့ဘယ်ဘဝမှာမပြောင်းဘူးအဲ့ဒီလိုပြောတော့ဘုရားရှင်ကိုတော့မြတ်ကပကပြမကြီး မင်းကဘယ်ဘဝမှာလာခဲ့တာမဟုတ်ဘူးနောက်ထပ်လည်းဘယ်ဘဝမှာမှဖြစ်เสียမှာမရှိဘူးလို့မင်းပြောနေတယ်တမမင်းကငါပြောမယ်တဲ့မင်းဘယ်ဘဝကလာတယ်ဆိုတာမင်းရဲ့ရှေ့ဖြစ်ရတ်တွေကိုငါအားလုံးသိတယ်ဆိုတော့ဘာကပြောမှကြီးရဲ့စိတ်ထဲနည်းနည်းလေးတွေ့ဝေသွားတယ်ဘယ်သားကြီးဟာငါဘယ်ဘဝကလာတယ်ဆိုတာဘုရားသိတယ်လို့ပြောနေတယ်အဲ့တော့ ဘာတွေပြောမလဲငါနားထောင်ရင်လိုက်တာသူစိတ်ထဲမှာသူကဘကပြောမှကြီးကသူကဒီဘဝမှာဘယ်မှမပြောင်းတော့ဒီမှာတသက်လုံးနေမှာဒီနေရာပဲသူကဒီကနေဘယ်မှမရွှေ့တော့ဘူးဒီဘဝမြဲတယ်ခိုင်ကနေဘုရားကမဟုတ်ဘူးဘဝတွေရှိတယ်ကာမပစ္စယဘဝကံကြောင့်ဘဝတွေဖြစ်ရတယ်ပြကဘဝတွေပြောင်းရမယ်ရွှေ့ရမယ်ပြောင်းလာတယ်ရွှေ့လာတယ်ဒါကိုဘကကလက်မခံဘူးဘုရင်သားအဲ့တော့မှဘုရားရှင်ကိုရောမြတ်ကကဲ မင်းဘယ်ဘဝကလာတယ်ဆိုတာသိကိုသိကျင်နေနားထောင်တဲ့ငါဘုရားပြောမယ်တဲ့အေးသားရပြဆိုဘုရားရှင်ကိုရောမြတ်သည်ဘကပြမကြီးရဲ့ဘဝဖြစ်ရှင်ကိုဘုရားရှင်ကိုရောမြတ်အဲ့ဒီမှာပြောတယ်မင်းဘဝကလာတယ်ဆိုတာမင်းသိအောင်မင်းကတဘဝနှစ်ဘဝပြောပြမယ်တမမင်းအခုရောက်နေတာပထမဇံဘုံပဲဘုံနဲ့လေပထမဇံဘုံမရောက်ခင်တုန်းကမင်းကဒုတိယဇံဘုံမှာနေခဲ့ဘူးတဲ့ ဒုတိယဇံဘုံမရောက်ခင်တုန်းကတတိယဇံဘုံမှာနေခဲ့ဘူးတဲ့ဘုရားကစတုထဇံဘုံမှာနေခဲ့ဘူးတဲ့ဘုရားကစတုထကနေတတိယကနေဒုတိယဆင်းလာတာဒုတိယနေကိုအောက်ဆုံးဖြစ်တဲ့ပရမဇံဘုံကိုသူရောက်နေတာအဲ့တော့ကွာတဲ့မင်းကငါပြောမယ်တဲ့မင်းအဲ့ဒီဘုံကိုစတုထဇံဘုံကိုမင်းဘယ်လိုလုပ်ပြီးတော့ရောက်ခဲ့တော့ဆိုလို့ရှိရင်တဲ့ ခင်ငါမြေကန္နာမှာမင်းဟာဇံရတဲ့ယသိတဘာဖြစ်ဘူးတဲ့ဘကပြမကြီးကဘကဆိုတဲ့ဘဝကိုမရောက်ခင်တော့ငါယသိဘဝကလာတာဘယ်ဘဝကလာတာလဲယသိတော်မှာရိုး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 ယသိမဟုတ်ဘူးဘိန်းတို့ပြေးတဲ့ဇံရတဲ့တကိုးရတဲ့ယသိဇံအဘိန်ကြီးတကိုးတွေရတဲ့ယသိဗမာနေတို့ဆိုခင်ငါမြေကန္နာမှာနေတယ်ဗမာနေလဲခင်ငါမြေကန္နာမှာနေပြီးတော့ကြောင်းလေးဆောင်ပြီးတော့သူနေတာ အဲ့ဒီမှာတနေ့တော့ဘုရင်တိုင်ဂုံတဲ့9000တဲ့ဂုံတဲ့တွေလက်တကြီးတွေချွေးပြီးတော့အဲ့ဒါကိုကောင်းငင်ခကြီးဇံဟုန်စီးပြီးတော့သွားတယ်ဘကပြမကြီးအလောက်ယသိကသွားတွေ့တာသွားတွေ့တော့အဲ့ဒီမှာသူဘာစိတ်ဖြစ်တယ်လဲကရုဏာစိတ်ဖြစ်တယ်ဘာစိတ်ဖြစ်တယ်လဲအေးတေဇာမတ္တနောမေတ္တာကရုဏာမုဒိတာဥပေက္ခအဲ့ဒီတရား၄ပါးကိုဗြဟ္မဝိဟာရတရားလို့ခေါ်တယ်ဘာလို့ခေါ်လဲအဲဗြဟ္မဝိ
ကရုဏာဇိတ်ဖြစ်တော့ဘယ်လိုလုံးလိုက်လဲတခိုးနဲ့ခင်းငါမြင့်ထဲကရေတွေကိုပေးတတ်ရေတခိုးနဲ့တခိုးနဲ့ရေစီးချောင်းကြီးမြင့်ကြီးငါးဆွဲဖန်ဆင်းပြီးတော့ခင်းငါမြင့်ထဲကရေတွေကိုအဲ့ဒီသက်ကနာရတဲ့ရောင်းအောင်ဘာကပြမကြီးအလောင်းရေသေးကပြတဲ့တခိုးနဲ့ ยีรีอย่างเอาลงไปไล่ตาไอ้ยีรีนัวดิลูดิตอกจ้ะแล้วไอ้มาอัตถ์ศีจ้ะแล้วอัตถ์ศีจ้ะแล้วไอ้น่ะฌีวิฏฐานะบาทานะแหละศีจ้ะเออดะบวะกว่าแล้วนอกตะคู่งาเปียวเหมะเด้เม้นนี่แล้วเก็งงาเมกานะก็ยัวตะยัวโกเด้พะย่ะก็ตะเหมยดิวนไต่เด้เด้ตะเหมยดิวนซุยมิ่ดอคะเลลูจี้อยากจ้าเม้มมาอกုံลงตะไลษันนี่บ่พั้นมิ่ดอ ยวาเพียงขอทุ่งลุตัดแม้ยวาซ้าดิอกုံลงตัดมาตัดมาตะเหมยดิกะคลีก็หลูจี้ก็อกုံเล็บเปลี่ยนโจดิเนี่ยตုတ်ပြီးတော့အဲ့ဒါยวาเพียงကိုขอทุ่งล่ะအဲ့ဒါကိုဘယ်သူကသွားတွေ့တော့လို့ဆိုတော့အဲ့ဒီယသိကသွားတွေ့တာ
ကားတွေ့တော့ဩဘာမှအပြစ်မရှိတဲ့လူတွေကိုဒီဓမြတွေဟာပစ္စည်းယူယုံနေမှကလူဘာသဗ္ဗလာတတ္တဝါတွေဒုက္ခရောက်နေပြီငါကဲမပဲလို့ဆိုပြီးတော့မင်းလေတဲ့ဆံအဘိညာဉ်ဝင်စားပြီးတော့မင်းဘာလို့လိုက်တော့ဆိုမင်းတခိုးနဲ့ရှမယင်ကြီးနဲ့စစ်တန်ကြီးချီလာတဲ့ပုံကိုမင်းအဲ့ဒါတခိုးနဲ့လှုပ်လိုက်တယ် ညာသာပေးပြီးတော့အောင်စီအောင်မောင်းနေတီးပြီးတော့ထွက်လာတော့ဟိုဓမြတွေကကြောင်ပြီးတော့ပြေးတာအဲ့ဒီတော့ကလည်းမင်းဇီဝိတဒါနသူများအသက်ကိုအဲ့ဒါမေတ္တာစိတ်နဲ့ကယ်ခဲ့ဘူးတဲ့နောက်တစ်ဘဝဘုရားကထပ်ခေါ်တယ်နောက်တစ်ခုကတော့ကွာတဲ့မင်္ဂလာဆောင်ပြည့်မဲ့အရေးမှမင်းဝင်ကယ်ခဲ့ဘူးတဲ့ဒါဆိုဘုရား သူစိတ်ဝင်စားလာတယ်မင်္ဂလာဆောင်ပြည့်မဲ့အရေးမှဝင်ကယ်ခဲ့ဘူးတယ်ဆိုတော့ဘယ်လိုကယ်ခဲ့ဘူးလဲမသိဘူးအဲ့ဒီခင်းငါမြင့်ကန်းနာမှာမင်းနေတော့ခင်းငါမြင့်အထက်ပိုင်းကသရုတ်သားနဲ့ခင်းငါမြင့်အောက်ပိုင်းကသရုတ်သမီးလက်ထပွဲဘာပွဲလဲပေးစားအဲလက်ထပွဲဆိုတော့သရုတ်သားက သရုတ်သမီးအိမ်ကိုလာတဲ့မင်္ဂလာအခမ်းအနားအဲ့ဒီခင်းငါမြင့်ကန်းတိုင်ပရိသတ်ရေလှေတွေဖောင်တွေဒီနေ့ခေတ်ဆိုတော့ဆက်လှေတွေဘာတွေနဲ့ပေါ့ဗျာဟိုတော့ကတော့ဖောင်တွေဖွဲ့ပြီးတော့အဲ့ဒါတခါနဲ့ရွာလုံးကျွလေအစီလေးငါ60နဲ့အိုးစီဘုံမောင်းနေနဲ့ဟာဆူညာပြီးတော့သရုတ်သားကိုသရုတ်သမီးအိမ်သွားပို့တာအဲ့ဒီခင်းငါမြင့်ကန်းတိုင်ဆုံဆဲလာအဲ့ဒီခင်းငါမြင့်အောက်မှာအိမ်နေတဲ
ကြားတဲ့အခါကျတော့လန့်နိုးလာပြီးတော့ငါအဲ့နေတာအနောက်ရှေ့ဘေးရမလားဆိုပြီးတော့ငကားကဘေးတိုင်အဲ့ဒါဒေါသဖြစ်တာဒေါသဖြစ်ပြီးတော့ရေအောက်ကနေပြီးတော့ရေပြင်းဖို့ကိုဗျင်းထောင်ပြီးတော့ဘာလို့လဲလေးတွေအကုန်မောက်ပါလေးတွေမောက်ပြီးတော့ဒီလူတွေသတ်မှာ အဲ့ဒီလိုနဂါဗျင်းထောင်ပြီးတော့အဲ့ဒါတခါလေလေမောက်မယ်လို့တော့ဟိုဘုန်းကြီးတို့အဲ့ဒီဘကဗျာမကြီးအလောင်းဖြစ်တဲ့ရသေးကလည်းဆူညံဆူညံဆူညံနဲ့ဘာသာနေပါလိတ်ဆိုပြီးတော့เจ้าမြင့်ကိုထွက်ကြည့်တာဟိုမှာသတို့သားလာပို့နောက်ကနဂါတခါတဲ့ဗျင်းထောင်ပြီးတော့လိုက်လာတာတွေ့တော့လူတွေတော့သေတော့ပဲမင်္ဂလာဆောင်လေးပြက်လိမ့်မယ်သတို့သားသေရင်မင်္ဂလာကဆောင်မဲလို့မရှိတော့ အဲ့တော့မဖြစ်စီဘူးဒီကိစ္စလည်းငါဝင်ကယ်မပဲလို့ဆိုပြီးတော့အဲ့ဒါဗကဗျာမကြီးအလောင်းဖြစ်တဲ့အဲ့ဒီရေသေးကဇံဝင်စားပြီးတော့သူ့ကိုယ်သူဘယ်လိုဖန်ဆင်းလိုက်တော့ဆိုရင်ဂလုံးပုံသဏ္ဍာန်ဖန်ဆင်းလိုက်တယ်ဘာပုံသဏ္ဍာန်လဲအဲ့ဒါဂလုံးမင်းကြီးပုံသဏ္ဍာန်ဖန်ဆင်းပြီးတော့အဲ့ဒါနဂါးပြလဲပြကောမရေသေးနဂါးကဂလုံးမြင်တော့အเจ้าတယ်ပေါ့အဲ့ဒါချက်ချင်းရေအောက်
ကျေကျေဘူးတယ်လို့မြတ်စွာဘုရားကသူ့ကိုပြောလိုက်တော့မှာအဲ့ဒါဘာကမြတ်မကြီးရှိတယ်ဘယ်လိုဖြစ်တယ်နည်းနည်းလေးကျေနပ်တယ်လို့ဖြစ်သွားတယ်သူစိတ်ထဲမှာဩဒါပေမဲ့လို့ဘုရားသားကြီးကျေတော့ကျေနပ်တယ်ဒါပေမဲ့သူကဝမ်းမခံဘူး ဘဝပြောင်းလာတဲ့နောက်ဘဝတွေသွားရအောင်မယ်ဆိုတာသူသိတယ်ဒါပေမဲ့ဝမ်းမခံဘူးဟုတ်တယ်လို့အာမဘန်တေဟုတ်ပါတယ်ဘုရားလို့သူဝမ်းမခံခြင်းသေးပဲနဲ့သူကမြတ်စွာဘုရားကိုဘာထပြောတော့ဆိုတော့ကိုတော့တဲ့အဲ့ဒါဆိုရင်ရှင်ဘုရားနဲ့တပည့်တော်နဲ့တကိုးချင်းပြန်ရအောင်တဲ့ဘာပြန်ရအောင်လဲလဲအဲတကိုးချင်းပြန်ရအောင်တဲ့ကိုတော့အဲ့တော့တပည့်တော်ပြောမယ်တပည့်တော်ကိုရောင်ဖြောင်းမယ်ကိုတော့
ဲ့ဒါဆိုလို့ရှိရင်လည်းမင်းသဘောပါပဲကွာကဲကဲဖြောင်းဖြောင်းဖြောင်းခရကရှက်ရမ်းရမ်းပြီးတော့ဘုရားသခင်အဲ့ဒါဘဂဗျာမကြီးမြတ်စွာဘုရားကိုဝန်မခံဘဲနဲ့အဲ့ဒါကိုရောင်ဖြောင်းမယ်ဆိုပြီးတော့အဲ့ဒါဖြောင်းလိုက်တဲ့အခါကျတော့သူဘယ်လိုလုပ်သလဲဘဂဗျာမကြီးကိုရောင်ဖြောင်းတဲ့အခါမှာမြတ်စွာဘုရားကဒိဋ္ဌံလိုက်တယ်ဘဂဗျာမကြီးကိုရောင်မပြောက်ပါစေနဲ့ဘုရားဒိဋ္ဌံလိုက်တော့သူ့ကိုရောင်သူဝန်ဖြောင်းတော့ဟေးပျောက်စေဆိုမပြောက်ဘူးမပြောက်တော့သူဘယ်ပြေးသွားလဲဗိမာန်နဲ့ပြေးသွားတယ်ဘယ်နဲ့ပြေးသွားလဲတကားကြသွားပုံနေအဲ့ဒါဘုံလည်းသူ့ကိုယ်သူပြန်ကြည့်တော့မပြောက်ဘူးမပြောက်တော့ဘာဖြစ်လဲကျန်တဲ့မှောင်ဝါတို့ကြီးပုံနေပုံနေလည်းပြောက်မပြောက်ဘူးသူ့ခန္ဓာကိုယ်ကြီးသူ့ကသူ့လည်းပြန်ပြန်ကြည့်နေတယ်ဟာခန္ဓာကိုယ်ကြီးမပြောက်ပါလားမပြောက်ပါလားနဲ့အဲ့ဒါနောက်တော့ဘာလဲဗရေသဘင်ကြီးအဝင်ပုံနေဒါလည်းမပြောက်ဘူးအဲ့ဒီလည်းမပြောက်ဘူးငုံတော့ထိုင်နေလည်းမပြောက်ဘူးတကားကြောင်ဝင်နေလည်းမပြောက်ဘူးဘာဖြစ်လို့မပြောက်တာလို့ဆိုဘုရားဒိဋ္ဌံနာလို့ဘာဖြစ်လို့မပြောက်တာအဲဘုရားဒိဋ္ဌံနာတော့မပြောက်တော့အကြီးအကျယ်အဲ့ဒီမှာအရှက်ကွက်ဒုက္ခရောက်ပြီးနေတော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဟဲ့ဘကကြီး
ไปเลยแม่ไปเลยเผาเปล่ามาเปล่าบ่หมดล่ะไก่ๆๆๆเด้อว่างาจิงาจิซอพี่แล้วเมียสวาพญาญิงกรรมญาติก็ไอ้ด่าโกยองเผาเปล่าไล่ตาโกยองเผาเปล่าไล่တော့พญาญิงก็เราเมียก็ไอ้ด่ากูน้องกูบ้าเดมาโหปะเขาวาสุดะกูน้องเด้มาดิ อันนี้มาบ่งดอกอนุญุตตะเปวเปี่ยวกั่วเต็มมิมันมีตึกอ๋อยกส่องพันเส้นไหนดออันนี้มาบ่งดอกสุดตะคาเด้อไอ้ห่าบ่งดอกไปได้บะกะเปียมาจีเมียตองมาคะเพ้เนี่ยจีเนยินจีเนยินกะเนี่ยพี่รอไอ้ห่าเมียสวาพะเปี่ยวตัวละเปี่ยวตัวมาสิโหเปียมาดิแล้ววายจีนี่ล่ะตุ๊ตังไงจีเปียมาดิเนี่ยมาตุ๊ดอเผ็ดสุเปี่ยวตัวละ ยาวตัวเราเมียสวาพญาญิงกรรมญาติก็งาดีน้ํามาရှိတယ်ဘယ်ကိုမှမသွားဘူးလို့သိရအောင်လို့ဆိုပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကအတံပေးတာဘုရားကဘာလုပ်တာလဲဘဝေဝဟံဘယံဒိဋ္ဌဝဘဝေသဝိဘဝေသိနံဘဝနာဘိဝရင်ကိစီနန္ဒိဆနာဥပါတိယေအဟံသင်တို့ထတ်တူနတ်လူပြမှာသတ္တဝါတို့ရဲ့ဆရာစင်စင်ဖြစ်တော်မူသောငါဘုရားရှင်ကိုရောမြတ်သည် ဘဝေဖြစ်လျင်ပြင်းမြဲမလွဲတန်းထွာတန္တရာနှောင်းတွင်ထောင်အိမ်ကျင်း၌ဘယံဥနာတေဒုက္ခဘေးမှစရည်ရံစွဲအန္တရာယ်ဟုဘေးအစုကုန်ဒိဋ္ဌဝအေဝကောင်းစွာပိုင်နင်းသိမင်တော်မူခြင်းကြောင့်သာလျင်ဘဝေဇာကာမရူပအရူပဝလောကသုံးပုံအလုံးစုံကို၎င်းဝိဘဝေသီနံဘဝကင်းရာရှာကြမှာလဲသုံးဖြာဘဝကျင်လျာသည် မြတ်စွာသောသောတတ္တဝါဘောကို၎င်းဒိဋ္ဌဝါဆုံးစကုန်စင်တိမြင်တော်မူရသည်ဖြစ်၍ဂိဉ္စီဘဝလူဘုံနတ်ဘုံမြမဘဝဟုသုံးဘုံဌာနတစုံတစ်ခုသောဘဝကိုမြနာဘီဝရိဆုံးဆုံးမဲ့မဲ့နှစ်သက်ခင်မဲ့လူချင်းတောင်းတာတော်မမူနန္ဒိဆာလူဘုံနတ်ဘုံမြမဘဝဲ ဆုံးဆုံးမဲ့မဲ့နှစ်သက်တွေ့တာဘဝတဏ္ဏကိုလီနာဥပါတိယေဆွဲလန်းလို့ကင်းအမြင်ရင်ကအလင်းပြားစေဖြတ်တောက်တော်မူခဲ့ပါပေတည်းဘုံတော်၆ပါးတကင်ဘုရားရှင်ကိုရောမြတ်ကြီးကဘဂဗျာမကြီးစိတ်ထဲမှာမြတ်စွာဘုရားတခြားသွားပုံနေတယ်လို့ထင်ပါဆိုလို အနာကနေပြီးတော့ပေးတိုက်အတန်လေးပေးပြီးတော့ဘကဗျာမကြီးဓမ္မဓမ္မဘဝဆိုတာဟာကွာတဲ့တေတေလေးပဲဖြစ်ဖြစ်ကြီးကြီးကြီးပဲဖြစ်ဖြစ်မင်းစုံမဲ့တွဲတာနေတဲ့ဘဝတွေဟာဘယ်ဘဝမှာကောင်းတာမရှိဘူးဘာဖြစ်လို့လဲဆိုရင်မစင်ဟာနည်းနည်းလေးပဲဖြစ်ဖြစ်အပုံကြီးကြီးပဲဖြစ်ဖြစ်မစင်မှန်သမျှဟာအနံ့ထွက်တယ်ယွန်စရာကောင်းတယ် ဘဝဆိုတာလည်းပဲဘယ်ဘဝမျိုးပဲဖြစ်ဖြစ်အိုနာသေးတဲ့နဲ့ရောပြီးတော့နေလို့ဆက်ဆုပ်စရာကြီးယွန်စရာကြီးမစင်မရင်ဆက်ဆုပ်စရာယွန်စရာဖြစ်တယ်လို့ဘဝဆိုတာလည်းပဲဆက်ဆုပ်စရာယွန်စရာဖြစ်တယ်လို့ဘဝရဲ့ဒုက္ခသစ္စာပြစ်ချက်တွေကိုဘုရားရှင်ကိုရောမြတ်ကကိုယောင်ဖြောင်းနေတဲ့ကြားကနေပြီးတော့ဘဂဗျာမကြီးကိုဟောနေတယ် အဲ့ဒီဘဝကိုခင်မင်တွေ့တာနှစ်သက်နေတဲ့ဆိုတာကတမှုတရားသစ္စာတဏ္ဏတို့တို့ပြောပြရတဲ့တဏ္ဏဘဝကိုခင်မင်နေတာတွေ့တာနေတာနှစ်သက်နေတာတဏ္ဏခေါ်တယ်ဘာခေါ်လဲအဲ့ဒီတဏ္ဏကိုသစ္စာနဲ့ပြောရင်တမှုတရားသစ္စာဘာသစ္စာလဲလဲအေးဒီဘဝရဲ့အနာတရေဒုက္ခဘေးတွေခန္ဓာပြုပြင်ရတဲ့ဘေးတွေအပြစ်တွေကို မမြင်အောင်နဲ့ဖုံးကွယ်နေတာကအဝိဇ္ဇာဒီဘဝကြီးဒီခန္ဓာကြီးကိုအပြစ်လို့မမြင်အောင်ဖုံးကွယ်နေတာအဝိဇ္ဇာဖုံးကွယ်နေတာပါတယ်လေဒီဘဝကိုခင်တွယ်နေတာတဏ္ဏဒီဘဝကိုခင်တွယ်နေတာပါအေးတဏ္ဏနဲ့အဝိဇ္ဇာဒီတရားနှစ်ပါးချောက် ဟောဒီဘဝတွေကိုထပ်တလဲလဲရနေရတယ်နှစ်သက်တွဲတာနေကြတာဘဝဆိုတာဘာတော့ဆိုရင်ပေးတတ်တဲ့ဒုက္ခတွေဆူဝေးနေတဲ့ဒုက္ခအဆုအဝေးကြီးပါဒီခန္ဓာကိုယ်ကြီးရတာဗျာရှင်ကိုရောမြတ်ကပင်စုပါရနဲ့ခန္ဓာပြီးဒုက္ခဘဝဆိုတာပရိစ္ဆသမုပ္ပါအနေနဲ့ပြောရရင် ဘဝပစ္စယာဇာတိဘဝပစ္စယာပါတယ်လေ
Zati sura paritande niyara. Zati sura varele. Zati paritande niyalo zati yalami soye bawa zati. Dushi lalaye onate ye ngojwebo piyo. Kose seye thante bubye. Dokha doma so sa adwayo. Soji baba wa zati dushi lalaye o. Onate ye ngojwe bo bien. Kose seye thante bu bien. Dokha doma so sa adwayo. Bawa zati dushi lalaye o. Onate ye ngojwe bo bien. Kose seye thante bu bien. Dokha doma so sa adwayo. Ami wane ma paritane ne sati shila yin zara oyame Piyadi na yame Toka soye buswe yame Paridewa ngochwe yame Dokha kose na ba seye me Dome na ta dokha kose yame Dome na ta se seye me Marana deya me Dokha doma so sa adwene Parisa tamoba sayahane jilai do Agolong dokha re Dajin tatanyi lara awayza ga Tiya pietego Madiyao pongkwe thara Dajao bawaago Kao nelo te miro Kheme tueta neja raba kwe Erago bayajin koro miyaka Koyao phyao nere jaga ni khonera Bawa sora bada kuma makamu bagalo Bawa ye apetego piya biro Dokha desa go khonera Bada sa khonera Bawa ye Dokha desa ni Bayajin koro miyaka kho Erilo dokha desa pshete Bawa jigo Kheme dweta nere Tana lo baga tamuriya desa Tana lo baga barele Eri tamuriya desa tana loba go peta nainge yene Bhawari miyo piyo me Bhawari apiko apiedai Mi aungjivo lo amye ma yabo lo suraga Phayashen goro miyaka dini yama bhabyo no so Tama dhiti nyango yama pshemere Tama dhiti nyang panyanele Tama dhiti nyango yama pshemere Tama dhiti nyang Yabhi soye bhetaye nauka larama tama tengkama tama wasa tama kamana tama asiwa tama wayama tama dhati tama tamari Shego sabiro pwamya ye etago meka desa lo khore Palo khore Mekin shepa alo deyane vipadana loko ato laye Dokha nyeya pshete Naibhango miyamao piyume Naibhango miyamao piyuta nirora desa Bhande sarele Dajangbolo bhawaye pichya dego Miendai miendai Poyinro dhagaramari yatana maddesa leje Poya mere Bhawasura ore nare tere lo Bhawaye apye dego Nyane ma miyau shu Bhane shuya male vipadana ne shuya me Bhane shuya male Erilo vipadana ne shuyen shuyen ne bhawaye Apye dego miyelaye Paye dai era dhokha desa go miyena Bago miyena le Dokha desa go miyene Dokha desa go paincha bhiro dhire Erilo dhilaita ne bhava apoma Loje nere tueta nere Taya nere tana lovare Pyao dhuame Era tamureya desa go pera Badesa go pera Tamuriya desa go pera Kudu kamuri pilote kharaima Dibawari go sesau yomo miro bawa loya Naipango yima miro loya me Bawa yala ye Dokha dhoma nata lo kore seyeri ngujwirare Dati tatanyi laini rava lalo Miya laito bawa go Malo jino bude Makhen tuero bude Erilo bawa go Makhen tuero bu Malo jino bu soye Bye dai tamuriya desa Tana go peta dalo kore
Pavilo, Eddie, the Moody, and this and Dana, they do I had a less solo, say, Bawai, a pickle, a pickle, a pickle, a pillow, me out China, I love it, eh? Eddie, lo, me out China, eh? Nyango, Tama, Dati, Nyang, Banyanelle, eh? Eddie, Tama, Dati, Usaune, Megan, Shepardi, Megan, this, ah, Eddie, Megan, this, I got Bego, Udini, also, Navango, Udini, Bego, Udini, eh? Nevango Udine, Edo Viajin, Coromiaga, Edilo, Desa, Leva, Tayago, Beda de Asendai, Doka Desa, Panchabido, Diame, Tamuria Desa, Payame, Mega Desa, Puayame, Niroda Desa, Miama, Puyame, Dipe, Saipua, Leva, Ache, Dabia, Net, Melwin, Kesa, Dilo, Edo Viajin, Coromiaga, Desa, Leva. A chingani, a jego, holiday, a kama, mega, pala, a madame bana, be way do. Didn't I was on a Vianian Goromia, Hoja, or what it is, and I don't show my mega, pala, a madame bana, mebo, duda, a miago, be way do, bagab, ya magine, degawa, ya ma bao, shed down, lay down, no di, gonzo, amadwe, down, soda, muja, lego, me dega. ပေးသားရေမြတ်စွာဘုရားရှင်ကိုရောမြတ်ဘဂဗျာမကြီးကိုဗန္တရားခေါ်တော့သစ္စာ၄ပါးတရားဗတရားလေဆရာကြီးပါဗျာအဲအဲ့ဒီသစ္စာ၄ပါးတရားကပြန်ပြောမယ်နမတေကဒုက္ခသစ္စာဗတသစ္စာဒုက္ခသစ္စာဆိုတာဘာပြောလဲဒီခန္ဓာရဲ့အပြစ်ကိုမြင်အောင်ကြည့်ခိုင်းတာဩဒီခန္ဓာကိုယ်ကြီးကနေတိုင်းဖိလိမ့်ပြင်းရှင်ဘယ်လိုပင်ပြုပြင်ဆိုတော့တနေ့ကျအောနာတိဒုက္ခဝိရိယနဲ့တွေ့မယ်ဒီဘဝ ဒုက္ခသစ္စာဣဒံခောပါဏဘိက္ခုဒုက္ခအရိယသစ္စာဇာတိပိဒုက္ခဓမ္မစကြာမှာမြတ်စွာဘုရားကဟောသည်အဲ့တော့ဘုန်းကြီးစိတ်ကူးနေတဲ့ရှင်တွေဝါတွင်ဣဗတရားဟောကောင်းမလဲဓမ္မစကြာတရားဟောကောင်းမလားပရိသတ်သမုပ္ပါတရားဟောကောင်းမလားကောင်းမလားကောင်းမလားတော့ရှင်းတော့စဉ်းစားနေတယ်အဲ့ဒီဓမ္မစကြာတရားဟောရင်လည်းဓမ္မစကြာကအရှိကြီးဆိုတော့ဒီဆိုင်ဆိုင်ဝတ္ထုတွေဇာလန်းတွေထဲမှာပရိသတ်ကစိတ်ဝင
ဟောပါဆိုင်အောင်ဟောရအဲ့တော့တို့တို့မှပြည်တိုင်းသစ္စာ၄ပါးသစ္စာဘာနာပါလဲဒုက္ခသမုဒယနိရောဓမေကဘာတယ်လဲဒုက္ခသမုဒယနိရောဓမေကအဲ့ဒါကိုဘုရင်တို့ပြည်တိုင်းမြန်မာလို့ပြန်လိုက်လို့ချင်းတိပယ်ဆိုင်ပွားဘာတယ်လဲအေးတိအောင်လို့တဲ့ဘာတိအောင်ဒုက္ခတိအောင်လို့ဘာတိအောင်လို့ရမလဲ အဲ့ဒါဒုက္ခသစ္စာကိုပိုင်းခြားသိအောင်လို့ပဲတဲ့သမုဒိယတဏှာလောဘကိုပဲတဲ့အဲ့တော့သူဝိပဿနာဉာဏ်အထုတ်တဲ့အခါမှာယောဂီကသူ့အတူဉာဏ်ထဲမှာသူ့အတူထင်းလာရှင်းလာဘယ်လိုထင်းလာရှင်းလာတော့ဆိုတော့ဩဒီခန္ဓာကိုယ်ကြီးကရှုရင်းရှုရင်းနဲ့တော့ကြာဟိုနာကဖြုတ်ခန်းနဲ့ဒီနာကပြက်ခန်းနဲ့ဟိုနာကပြုတ်ထွက်ဒီနာကဟာမုံမုံမောမောယွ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 ယ
nhau ra cái đó đi đến nào cũng bè đến nào cũng vào đây này đi bè vào đây này bây giờ đi số ra vào đây đâu khác đi vào luôn đi số ra vào đây này đâu khác đi vào luôn số ra mà biết không khuya của đâu này tôi nhà khuya cả mà ở vú là từ nào luôn ở đó vào luôn ở đó này nào là đâu khác nào là vào đây ai đi đâu khác nó khuya đồng tiền đấy đi làm gì vú là đi làm bộ ai đi đâu khác như bây giờ mà vú nhà này chi mà bán này chi mà này vì vậy là nhà này đi khăn nào cũng phải lo đâu khác được như này đâu rồi nào gì mà ê bán nhà nó vì vậy là nhà bán nhà này bây giờ ta vì vậy là nhà để đi vào tham gia đấy thì khó đấy vì vậy là nhà này chi mà đi khăn nào cũng bây giờ vì vậy là đấy à vì vậy là đấy à đã biết rồi đấy khăn nào đâu khác mình áo chi khăn nào đâu khác mình nó đi khăn nào cũng mà lo chuyện đó mà lo chuyện đó trên nào tham mưu đấy à cũng bê ra đi bê bán nhà này bây giờ ta đi bê sai quá quá cả bán nhà này sai số là ni rót hạt tết sa sai số là vậy này nếu mà ngô sai ao mà miếng mao biêu mè đấy bèn luôn lâu mà lại quá mà đấy bèn luôn lâu mà lại
Puara, Pau, Puamale, Tamadi, Tamadengava, Tamawasa, Tamagamana, Tamazi, Tamadri, Tamadamari, Megan Shippa, Megan Banavale, Megan Shippa, Puamia, ye, Side Me, Nevan, oh, Nevan was Sida, Nidora Desa, Nevan Sida Valle, Puara, Megan Desa, Puara, Valle, Megan Desa. เออเดี๋ยวมาดูดูเบี้ยวไปวิปัสสนาเตียอ้าทุ่งนี่แม่กินเสบ้าลงเนี่ยเปี้ยสงเนี่ยเด้ตริปัฏฐานเตียอ้าทุ่งนี่แม่กินเสบ้าลงเปี้ยสงเนี่ยเด้สรุปเตียถ่ายไล่เนี่ยเปี้ยตาอีดุขังทิศาโกเมียงจี้อ่ะมั้ยคุณน่ะตรงอ่ะตมุริยะทิศาโกเป่อ่ะมั้ยแม่กันทิศาโกชุบ้วเนี่ยอ่ะมั้ยไส้มากันนิโรธทิศาไส้มากันมาทิศาเออแล้วบุญนี้โตตาธนาอสัจจีแม่กินเสบ้าเตียทิศาเตียเนี่ยเมียสวาพะยากะตานาโรจี้โกสะเกละ เออบุญนี้โตเลยการมาดิทีนี้ตานาโรจีเนี่ยတွေ့တဲ့အချိန်ကကာလမှာတာသနာနဲ့လည်းတွေ့နေတယ်တာသနာဆိုတာအဆုံးအမတာသနာဆိုတာဘာလဲအဆုံးအမဘာလဲအဆုံးထိအောင်မမှာဘယ်ထိအောင်မမှာလဲအဆုံးထိအောင်မမှာတဲ့အဲ့ဒါဘုရားကတော့အဆုံးထိအောင်မသွားတာပဲ ဘုရားရဲ့အပြစ်တွေကိုမြင်အောင်ကြည့်မြတ်စွာဘုရားကဥပက္ခကြောင့်မှာကြည့်ကဘဝမြဲတယ်မြဲတယ်သူတို့ထင်းနေတာအဲ့ဒါကိုဘုရားကဒီမှာသစ္စာ၄ပါးကိုသိနိုင်ပါတယ်ဝိပဿနာတရားအမှန်ဟုတ်ရင်တော့အဲ့ဒါသစ္စာ၄ပါးကိုမသိနိုင်ဘူးတဲ့အဲ့ဒါသစ္စာသိခြင်းတရားအထောသစ္စာသိခြင်းဘာလို့အေးဘဝရဲ့အပြစ်တွေကိုမြင်အောင်ကြည့်မြတ်စွာဘုရားကဥပက္ခကြောင့်မှာကြည့်ကဘဝမြဲတယ်မြဲတယ်သ
ဘုရားမြတ်ဗုဒ္ဓါဘုရားမြတ်ဗုဒ္ဓါဘုရားမြတ်ဗုဒ္ဓါရှင်းအောင်အရေးထောက်တွင်မြောကသင်္ခါရလမ်းဖြောင်းတန်းပေါ်လာမာရဝံချဘဂဗျမအခေါင်းနှင့်အောင်ခြင်းမင်္ဂလာ ပြမညင်မျိုးဖြချိုးအောင်မြေဘုံတော်ရောင်လျက်အောင်မန်းသခင်လက်စုံမလို့ရှိခိုးဦးတင်အောင်စေကြောင့်စုတောင်းပနာရှင် မာရယခံကသာစောရာစိန်သမာနိသသစ္စကံနာဂံဘဂံဇီနောဇီနီဟောတုမေဇယမင်္ဂလံဗျာမအဝိဇ္ဇာပိတ်ခာမိလို့မိဇ္ဇာဒိဋ္ဌိအယူဝါဒတွေနဲ့သူလာကစဆာပြီးတော့ဓမ္မနီးမဟုတ်တာတွေကိုပုစ္ဆာဒုက္ခနိုင်ညင်းလျက် မိုးနှစ်ပါးဝလာတွင်မှာတကောဇံတွေကဘာချင်းအောင်တပါးလင်းနေတဲ့ပကဗျမမင်းကြီးကိုလည်းပဲဇိနောဇယံလဲပြင်းမှာဆင်သွားသလိုထင်ရှားစွာအဖြစ်မှန်ပေါ်နေတဲ့ရွှေညံတော်ဒီဟုသောတရားဓမ္မဖြင့်
พญาก็นายมีพญาก็ไปมีอ๋อโดพญาก็เป็นอ้อมเย็นดอมูแก่บาเวตรีดอโทชิเอาดอไม้กองตะเล้งโกเพิ่นเตยไอ้หมองควงกาอ๋อเย็นดอยอกดอมูญาสินดอเมพญาสิ เมียนี่ผู้อ่องมาก็สุชุงอะแลล้างอยู่โจวังอาอาตาจีภิ่งสยามิงกาเนจะตุจนุอาสยามิงกาลังอ่องอโจเวพยาอ่องตะโกอานาเนอ่องเสยาอัฏฐะตะต้องเขมากะลังอ่องอ่องอะติมิงกาลาโกวายัมมะยะโกแลอ่องมันตนาโกแลอ่อง ตั้งแต่อยากกูเลยเอาเท่าอย่างนี้ไอ้เลี้ยงพญาเลยอ่ำหม่องหมองนี่ควญชาเลยอ่องเย็นสู่เลยอ่องมิงคลลัดดอจีก็เดตุตารอยาหุปมาปิ้วยกรุณาพ้องอ่องตันชงาชวนเปียงจีตาเปรตนาโรมุบะอ่องดอมุศีญญาจีพะยา